Tomorrow, Dignity Lila Me, Dingan Saga, Yeshu Krito, Pia Town Pipare, Yeshu Krito Jango tomorrow Yimpagale, Lila KBB, Yeshu Krito Batule Surago, tomorrow Yimpa, Dingan Sago, Bien Lepiroma, Lila in it, tomorrow Dini Satwame, Yeshu Krito, Pia the King, Dutia Pogo Pites, Jango tomorrow Dignity Lila Ma Pite. So, Yeshu Piaga, Patama only Netuka Pia, Kuran Pide, Ludale Pide, Pia Le Pide. Luda Pide to Jang tomorrow getting nine pide, tomorrow a pico, you think sound nine pide. A Kevita Yeshu Kurota, Ludama Pike Wusoyin. Duga, the national a pidigo, no, two boma. Tin Lumia young de Maga, Genodo to take and Lule Miaba, Bajan Ludarigo getting Puyant, two Kuranga Luda Piabam. So, the Yeshu Kurdoga Payad came bitlo, Luda le Pipare, so Ayago. Charlie Matava, Tomba the Sudido Pia Luchma Pure Kama, the York and Jinga buying a Kunite Machmar Pad at time, no, Pia the Kinga, Pia Tomba the Sudo, Pia Pides Rechang with the York and G, not buying a Kunitema, tomorrow in Padonale, Packet BB Pide, so I go to Chalapia Nuya, the York and Jinga buying a Kunitema Chesaga, but Putalesoro. Do Pillion, Gangin Bonite Camero the bar, no Cabado the bar, then Shinto Winion the bar, that they can Tomba Shi, To Tomba Rodi, the lone to Wadi, Pito Mui. So that they can Tomba Pide, Camero, Taro got Yeshu Pia Pide, then Shinto Winion or Sobiroma, Tomba, Shibare. So a deaconage Marlare, Tingasaga, Yeshu Kodo, Dutia, no, Dutia Pogo Pide, Yeshu Kodo, Jam Pide, so Yeshu Kodoga, Dutia Pogo, below Pidele, no, Duga Payale Pide, Dutia Pogo Pide, Jam Paya the King at Taro, Dutia Pogo Lubera Kama, Yeshu Kodoga, Paya the King at Taro, Pide, Jango Jumaru, the Chanine, Bioluyaba, so Dinik Tingasaga, Yeshu Kodoga, Paya the King at Credodi, Paya the King, Taro, Pide, Jango Jumaru. They say tomorrow, Dignate, Lila Ma Pide. So Yeshu Kodoga Piatic and Talu Pure Kama, the Chuluriga, Mayo Javu, the Choluriga, Yeshu Piaga Pia Tama Pinamu, Duga Luda, Tenetino Lube Luda Pidelu, Yojira do Shide, Yeshu Kodoga Piabe Pide, Duga Winnie Me Pide, Ludama Pinamu Sobiroma, Yojira do Leshide. Alumio, Mate Maque, Matu needed Yonji Muri. Tin Jamu read him at Juno, no. Manimio po Yeji Baris, so Jensa got to marry a chicken of Poco Pide. Jensa got chicken biro much more lila ama pide. So Jensa him a babio highly, Yeshu Kodoga, Badule, Bewale Surago, Jensa got Jamaru, a teacher Biotara Pipare. Jamaru Pia the King got Yeshu Piaga, Pia Pide, Yeshu Piaga, Lu Pide, Yeshu Piaga, Nawini Pides Royal, Jamaru, Jack the Lubioram Hopao, Jensa him a Yeshu Piaga, Luda Pide. Yeshu Piaga, Pia the King go and Pides Rejang, Jensatema, Titi Jessa Piota the Jang tomorrow, Lepiona in a Pibare. So Yeshu Pia, Pia Pichinga, a Samashivu, a Somashivu, do it Luda Pichinga Jaro, a Sashi, I mean a Somashivu, so ya will let the pen be an Tissichin. But only so Johan Kanji tipping it him much more Pade Kama, a Sauna no Copadoshi, no Copado Bior Harakama, Yeshu Piago Union Pide. About Johan Kanji. Tipping it did him much more, no? Pachi Akama. A sound night, no Copadoshi, no Copadodi, Pia the Kine, a Tushi, Tono Copadodi le, Pia can be so biroma, Tamarugo, no? Young Kanji dipping it did him a yango, Ludan Tide, or Jambai Pide. So the no Copadolo Bioracama, no Copadoga, Pia the King yet, reveal correct, no? Don't think him. Popia Jimpide, Pia the King no Copato Jamaru Ba Hobiale. A diga Popia Chica, Yeshu Pia Pide, getting she Yeshu Pia Pide. So Yeshu Pia ye, Pia Pichin, Pia the Kino, Yeshu Crido ye Pia Pichinga, a Samashibu, a Somashibu, Dabime to ye Luda Pichin. The national to take and put a Luda Pichinga, to Loga go Sintra Chima, Marie, Wango, Nabiro, Maluda, Pit, Mui Part at Singa Sabiroma to got Luda Pit, Pilara Pit, Luda Pilo, not what Kupia
နော်လူလိုမဟုတ်ပါဘူးတကယ်လူသားစစ်တင်တဲ့ကျွန်ုပ်လိုပဲနော်အသွေးနဲ့အသားနဲ့ပါဒါပေမဲ့သူ့မှာအပြစ်မရှိဘူးဆိုတာကိုဟေဘဲအခန်းကြီးထဲမှာကျမတို့ဟေဘဲဩဝါဒစာကိုဖတ်တဲ့အခါမှာတွေ့ရတယ်ဖြစ်တယ်ဆိုတော့ယေရှုဖခင်လူသားဖြစ်ခြင်းကတကယ်လူသားလိုပဲနော်သူလည်းဗိုက်စားတယ်သူလည်းနော်ရင်းငတ်တယ်သူလည်းအိတ်ချင်းနော်လူသားတွေလိုပဲသူအမျိုးမျိုးသောဆင်းရဲဒုက္ခတွေခံရတယ်ဒါပေမဲ့ကျမတို့ ਨੇ မတူတဲ့အရာတစ်ခုကပါလဲဆိုတော့သူ့မှာလုံးဝအပြစ်မရှိဘူးအပြစ်လည်းလုံးဝမလုပ်ဘူးဆိုတဲ့အရာကိုသိစေခြင်းတယ်ဆိုတော့ယေရှုဖခင်ကအပြစ်မရှိဘူးလူသားဖြစ်တယ်တိုးတော်လည်းအပြစ်လုံးဝမရှိဘူးဆိုတော့နော်ပြီးတော့ယေရှုဖခင်ကကျမတို့ဓမ္မတစ်ထဲမှာရှိတဲ့ယုံကြည်သူတွေဓမ္မတစ်ထဲမှာနော်မွေးဖွားလာတဲ့ယုံကြည်သူတွေအတွက်ပဲဖခင်သခင်ဖြစ်တာမဟုတ်ဘဲနဲ့ဓမ္မဟောင်းရဲ့ဖခင်သခင်ဖြစ်တယ်ဆိုတဲ့အရာကိုလည်းကျမတို့အရင်ပတ်တုန်းကအသင်ခန်းစာထဲမှာလေ့လာခဲ့ပြီးသားဖြစ်တယ်အဲ့ဒါတွေကိုလည်းပြန်လဲပြီးတော့မှသိစေခြင်းနဲ့နော်မမေ့သွားစေခြင်းဘူး။ဘာကြောင့်လဲဆိုတော့ဒီယေရှုဖခင်ကိုယုံကြည်နော်တင်မှုတွေအများစွာထဲမှာမာယွန်းသောတင်မှုတွေထဲမှာကျမတို့မပါဝင်စေခြင်းတဲ့အတွက်ကြောင့်ဖြစ်တယ်။ဆိုတော့ဒီကနေ့ကျမတို့လေ့လာမယ်ယေရှုဖခင်ကဖခင်သခင်သားတော်လို့ပြောတဲ့အခါမှာဘာကိုဆိုလိုတာလဲ။နော်ယေရှုဖခင်ကဒုတိယပုဂ္ဂိုလ်လို့ပြောတဲ့အခါမှာဘာကိုရည်ညွှန်းတယ်လဲဆိုတဲ့အရာကိုကျမတို့ဒီနေ့ဖခင်သခင်လို့တော့ရှင်နော်ဒီကနေ့အချိန်မှာလေ့လာမှာဖြစ်တယ်ဆိုတော့ကျမတို့ရှင်ယောဟန်ခန်းကြီး9ကိုဖတ်ရအောင်ရှင်ယောဟန်ခန်းကြီး9အပိုင်ငယ်တိကနေပြီးတော့မှ18ထိကျမတို့ဖတ်ရအောင်ရှင်ယောဟန်ခရစ်ဝင်အခန်းကြီး9အပိုင်ငယ်တိကနေပြီးတော့မှ18တကယ်တော့အပိုင်ငယ်18ကိုအထူးသဖြင့်အခြေခံမှာဖြစ်တယ်ဆိုတော့အပိုင်ငယ်18ကိုနားလည်နိုင်အောင်ကျမတို့အခန်းငယ်1ကနေစဖတ်မှာဖြစ်တယ်ဆိုတော့ရှင်ယောဟန်ခန်းကြီးခရစ်ဝင်အခန်းကြီး9ပိုင်ငယ်1ကနေ18အလုံးတွေ့ပြီဆိုရင်အတူတူကဖတ်ရအောင်ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး9အပိုင်ငယ်1ထို့နောက်မှယူဒပွဲခံစဉ်တွင်ယေရှုသည်ယေရုရှလင်မြို့သို့ကြွတော်မူ၏ယေရုရှလင်မြို့၌တိုးတကားနားမှာဟေဘဲဘာသာစကားအပြင်ဘေတေတဒအမည်ရှိသောရေကန်ရှိထိုရေကန်သည်ကနားပြင်9ဆောင်နှင့်ပြည့်စုံ၏ထိုကနားပြင်တို့၌မျက်စိကန်းခြေမစွမ်းကိုပိန်၆တော်သူတို့မှစ၍အနာယောဂါဆွဲသောသူအပေါင်းတို့သည်ရေလှုပ်ရှားခြင်းကိုမျော်လင့်၍နေကြ၏အကြောင်းမူကားအချိန်တန်လျင်ကောင်းကင်တမန်သည်ရေကန်သို့ဆင်းသက်၍ရေကိုလှုပ်ရှားတတ်၏ထိုသို့ရေလှုပ်ရှားသည့်နောက်ရှေးဥစွာဝင်သောသူသည်မိမိ၌ဆွဲသမျှသောအနာယောဂါနှင့်ကင်းလွတ်ခြင်းသို့ရောက်တတ်၏ထိုအခါ38နှစ်ပတ်လုံးယောဂါဆွဲသောသူတယောက်သည်ရေကန်နားမှရှိထိုသူသည်သုံးလုံးနေသည်ကိုယေရှုမြင်တော်မူ၍ကြာလပြီဟုသိတော်မူခြင်းသင်သည်ကျမ်းမာခြင်းသို့ရောက်လိုသလိုဟုမေးတော်မူ၏နာသောသူကလည်းသခင်ရေလှုပ်ရှားသောအခါရေကန်ထဲသို့အကျွန်ုပ်ကိုသွင်းမိသူမရှိပါအကျွန်ုပ်သွားစဉ်တွင်အခြားသူသည်အကျွန်ုပ်ရှေ့မှဝင်တက်ပါသည်ဟုလျှောက်၏ယေရှုကလည်းထလော့ကိုယ့်အရာကိုဆောင်၍လမ်းသွားလော့ဟုမိန့်တော်မူသည်ခဏချင်းတွင်ထိုသူသည်ပဂတိအဖြစ်သို့ရောက်၍မိမိအိယာကိုဆောင်လျက်လမ်းသွား၏ထိုနေ့သည်ဥပုသ်နေ့ဖြစ်၏ထိုကြောင့်ယူဒလူတို့ကဤဥပုသ်နေ့ဖြစ်၏အိယာကိုမဆောင်အပ်ဟုယောဂါကင်းသောသူအားဆိုကြ၏သူကလည်းအကျွန်ုပ်ကိုကျမ်းမာစေသောသူကကိုအိယာကိုဆောင်၍လမ်းသွားလော့ဟုဆိုသည်ဟုပြန်ပြော၏ယူဒလူတို့ကလည်းကိုအိယာကိုဆောင်၍လမ်းသွားလော့ဟုသင်အားဆိုသောသူကအဘယ်သူနည်းဟုမေးကြပြန်၏မေးမြန်းကြ၏ထိုသူကအဘယ်သူဖြစ်သည်ကိုယောဂါကင်းသောသူသည်မသိအကြောင်းမူကားထိုအရက်၌စုဝေးလျက်ရှိသည်ဖြစ်၍ယေရှုသည်မထင်မရှားထွက်ကြွတော်မူ၏ထိုနောက်မှယေရှုသည်ဗိမာန်တော်၌ထိုသူကိုတွေ့တော်မူလျင်သင်သည်ကျမ်းမာခြင်းရှိ၏တာ၍ဆိုသောဘေးနှင့်ကင်းလွတ်မိအကြောင်းနောက်တဖန်ဒူးစရိုက်ကိုမပြုနှင့်ဟုမိန့်တော်မူ၏ထိုသူသည်သွား၍မိမိကျမ်းမာစေသောသူသည်ယေရှုဖြစ်သည်ကိုယူဒလူတို့အားကြားပြောလေ၏ထိုအမှုကိုဥပုသ်နေ့၌ပြုတော်မူသောကြောင့်ယူဒလူတို့သည်ယေရှုကိုညှဉ်းဆဲကြ၏ယေရှုကလည်းငါခမဲတော်သည်ယခုတိုင်အောင်အလုတ်လုပ်တော်မူသည်ဖြစ်၍ငါသည်လည်းလုပ်၏ဟုပြန်ပြောတော်မူ၏တို့ဖြစ်၍ဥပုသ်နေ့ကိုဖျက်ဆီးသည်သာမကဖျားသခင်ကိုမိမိအဘဟုခေါ်၍မိမိကိုဖျားသခင်နှင့်ပြိုင်နိုင်သောကြောင့်ယူဒလူတို့သည်ကိုတော်ကိုတတ်ခြင်းကတာ၍ရှာကြံကြ၏ဖ
ကြတော့နှုတ်ကပတ်တော်မှာကျမ်းစာသူရောက်စီနေဖျားရှင်ကောင်းပြီပါစေဆိုတော့အခန်းငယ်18ထဲမှာကျမတို့တွေ့တဲ့အခါမှာတို့ဖြစ်၍ဥပုံနေ့ကိုဖျက်ဆီးသည်တာမကဘာကြောင့်ဥပုံနေ့ကိုဖျက်ဆီးတယ်လို့ပြောလဲဆိုတော့နော်ဂျူးလူမျိုးတွေခင်မှာတကယ်တော့ဓမ္မဟောင်းခင်မှာဥပုံနေ့မှာကျမတို့ဘာမှမလုပ်ရဘူးဆိုပြီးတော့မှကျမ်းစာထဲမှာပြည့်ညတ်ထားတယ်ဒါပေမဲ့သူတို့ကအဲ့ဒီနော်ဘာမှမလုပ်ရဘူးဆိုတဲ့အရာကိုအစွန်းယူကြတယ်ဆိုတော့အခုယနေ့ထိတိုင်အောင်နော်ဣသရေလနိုင်ငံမှာပေါ့နော်ဂျေရုဆလင်ဣသရေလနိုင်ငံမှာသူတို့အဲ့လိုပဲဂျူးလူမျိုးတွေရဲ့ဘာသာရဆိုရင်သူတို့ဥပုပ်နေ့မှာဘာမှကိုမလုပ်ရဘူးဆိုတော့ကျမတို့အခုနဖတ်တဲ့အခါမှာယေရှုဘုရားကနော်ခြေမစွမ်းသူတယောက်ကိုနော်ဥပုပ်နေ့မှာခြေပြန်ဆွမ်းပြီးတော့မှတာမန်လူတယောက်ပြန်လဲဖြစ်စေတဲ့အခါမှာယေရှုကိုအပြစ်နော်ဆိုခြင်းတဲ့သူကအပြစ်တွေ့နော်သူတို့ကိုအခုငါတို့အပြစ်တွေ့ပြီဆိုပြီးတော့မှယေရှုကိုလက်ညှိုးထိုးခြင်းကြတယ်ဆိုတော့အဲ့ဒီခြေမစွမ်းတဲ့သူကိုမေးတဲ့အခါမှာမင်းကိုနော်ဒီကနေ့ဥပုံနေ့မှာဒီလိုမျိုးအနာရောဂါငြိမ့်စေတဲ့သူကဘာတူလဲဆိုပြီးတော့မှသူတို့ကယေရှုကိုအပြစ်ရှာခြင်းကြတယ်နော်ဆိုတော့ဘာကြောင့်လူမျိုးယေရှုကိုအပြစ်ရှာခြင်းကြလဲဆိုတော့သူတို့ကယေရှုကိုအင်မတန်မုန်းတီးတဲ့အတွက်ကြောင့်ဖြစ်တယ်လူတွေကယေရှုရဲ့ဖျားဖြစ်ခြင်းသူ့ရဲ့တကိုးနမိတ်လက္ခဏာတွေယေရှုဖျားရဲ့တွင်တင်ခြင်းကိုကြားတဲ့အခါမှာယေရှုကိုယုံကြည်ပြီးတော့မှယေရှုနောက်ကိုလိုက်ကြတဲ့အခါမှာနော်ဖာရီရှဲတို့ကျမ်းသက်ပုဂ္ဂိုလ်တွေရဲ့နောက်ကိုမလိုက်တော့ဘဲနဲ့လူတွေကယေရှုနောက်ကိုလိုက်တဲ့အခါမှာသူတို့ကယေရှုကိုနော်အမြင်မကြည့်ဘူးပေါ့ယေရှုကိုကြည့်လို့မရအဲ့လိုမျိုးဖြစ်တာပေါ့မနာလိုတာပေါ့ဆိုတော့အဲ့လိုမျိုးနော်ခြေမစွမ်းတဲ့သူကိုယေရှုကတင်းအိယာကိုလိတ်ပြီးတော့မှထပြီးတော့မှလမ်းသွားပါလို့ပြောတဲ့အခါမှာအဲ့ဒီခြေမစွမ်းတဲ့သူကလည်းယေရှုရဲ့ပြောတဲ့အတိုင်းသူ့ရဲ့အိယာကိုနော်သူလိတ်ပြီးတော့မှသူမတည့်ရတဲ့အခါမှာတကယ်ပဲစစ်မှန်တဲ့ကျမ်းမာခြင်းဆိုတာအဲ့ဒါဆိုလိုတာဖြစ်တယ်နော်ခြေမစွမ်းတဲ့သူလမ်းမလျှောက်တဲ့သူလူတိုင်းကသိတယ်ဒီလူကအမြဲတမ်းနော်အဲ့ဒီသူတို့ခေါ်တဲ့ဘေတေဒနာအမည်ရှိတဲ့ရေကမ်းမှာသူတို့အမြဲတမ်းနော်တခါတလေကောင်းကင်တမန်ဝိညာဉ်တော်ကပေါ့နော်ရေကိုလှုပ်ရှားတဲ့အခါမှာအဲ့ဒီရေကိုလှုပ်ရှားတဲ့အချိန်မှာပထမဆုံးဝင်တဲ့သူကချက်ချင်းသူဘာယောဂပဲရှိနေရေထဲကိုရောက်တဲ့အခါမှာသူကကျမ်းမှာဆိုတော့အဲ့သူတို့အဲ့နော်အဲ့ဂျေရုဆလင်မှာရှိတဲ့တိုးတကားနားမှာရှိတဲ့ဟေဘရဲဘာသာစကားအဖြစ်ဘေဒနာအမည်ရှိတဲ့ရေကန်နားမှာလူတွေအဲ့မကျမ်းမာတဲ့သူတွေအများကြီးရှိတယ်ဆိုတော့အဲ့ခြေမတန်တဲ့သူကလည်းသူလည်းကျမ်းမာခြင်းတယ်ဆိုတော့ရေကိုလှုပ်ရှားတဲ့အခါမှာသူမသွားခင်မှာအခုနကကျွန်တော်ကျမ်းစာထဲမှာဖတ်တယ်လို့ပဲသူ့ရှေ့မှာသွားတဲ့သူကနော်အရင်ဆုံးဥသွားတော့သူ့မှာကျမ်းမာခြင်းဆိုတာမရှိနိုင်ဘူးယေရှုဖခင်ကအဲ့ဒါကိုသိတဲ့အတွက်ကြောင့်နော်သူ့ကိုကျမ်းမာခြင်းကိုပေးတဲ့အခါမှာသူကကျမ်းမာခြင်းကိုရရှိချက်ချင်းပဲနော်ချက်ချင်းအနာကင်းတာဖြစ်တယ်ပြန်လဲပြီးတော့မှသူခြေထောက်ပြန်လာပြီးတော့မှလမ်းမလျှောက်နိုင်တာတော့မရှိဘူးเนาะအခုခေတ်မှာဆိုရင်အမျိုးမျိုးသောเนาะအနာယောဂငြိမ်းချင်းပြောပြီးတော့မှနောက်ထပ်2ရက်လောက်ကြာတော့အဲ့နာယောဂပြန်ထားအဲ့ဒါကတကယ်ဖျားစီကလာတဲ့ညီကျမ်းမာခြင်းမဟုတ်ပါဘူးဖျားစီကလာတဲ့เนาะ miracle လို့ခေါ်တဲ့တကယ်နမိတ်လက္ခဏာတွေကတကယ်ကိုเนาะကျမ်းမာခြင်းကတကယ်ကိုကျမ်းမာသွားတာဖြစ်တယ်ပြန်လဲနာခြင်းပြန်လဲပြီးတော့မှเนาะအဲ့အနာယောဂပြန်ဖြစ်လာတာတော့မရှိပါဘူးဆိုတော့အဲ့ဒါကိုသိစေခြင်းနဲ့ကျမ်းစာထဲမှာယေရှုဖခင်ရဲ့နမိတ်လက္ခဏာတွေကတကယ်ကိုဖခင်စီကလာတာဖြစ်တယ်အဲ့တော့အဲ့ဒီနော်ခြေမစွမ်းတဲ့သူကပြန်လဲပြီးတော့မှလမ်းလျှောက်တဲ့အခါမှာနော်သူတို့ကယေရှုအဲ့ဒီကျမ်းမာခြင်းကိုပေးတဲ့သူကဘာတူလဲလို့မေးတဲ့အခါမှာပထမတော့အဲ့ဒီခြေမတန်ဆွမ်းတဲ့သူကမသိလိုက်ဘူးယေရှုကဘာတူလဲဆိုတာမသိလိုက်ဘူးဒါပေမဲ့ယေရှုကိုသူပြန်လဲပြီးတော့မှတွေ့တဲ့အခါမှာယေရှုကဘာပြောလဲဆိုတော့နော်တင်ဆိုးတော်ဘေးနဲ့အခန်းငယ်14ထဲမှာနော်ဆိုးတော်ဘေးနဲ့ကင်းလွတ်မိအကြောင်းဒီဆိုးတော်ဘေးဆိုတာကယေရှုကသိတယ်နော်သူ့ကိုယေရှုကိုတိုက်ခိုက်နေတဲ့ဂျန်တပ်ပုဂ္ဂိုလ်တွေနော်ဖာရီရှဲတွေကယေရှုကိုနော်တက်ဖို့ရန်အတွက်ရည်ရွယ်နေတဲ့အရာကိုသိတဲ့အတွက်ကြောင့်ယေရှုကအဲ့ဒီခြေတန်ဆွမ်းပြီးတော့နော်ခြေတန်ဆွမ်းသွားတဲ့ယေရှုကျမ်းမာခြင်းကိုပေးသွားတဲ့သူနဲ့ပြန်တွေ့တဲ့အခါမှာသူကယေရှုကိုကျေးဇူးတင်လွန်းလို့နော်ပြန်တွေ့တဲ့အခါမှာယေရှုကသူ့ကိုပြောလဲဆိုတော့တာ၍ဆိုးတော်ဘေးနဲ့ကင်းလုံးမြအကြောင်းနှုတ်တဖန်ဒုစရိုက်ကိုမပြုတ်နေဆိုပြီးတော့မှအဲ့ဒီခြေတန်ဆွမ်းသွားတဲ့သူကိုယေရှုဖခင်ကမိန့်တော်မူတယ်မိန့်တော်မူပြီးတော့မှအဲ့ဒီလူက
နော်ယေရှုကိုတွေ့ပြီးတော့မှသူကသူ့ရဲ့ပြုလုပ်ခြင်းအရာကိုဘာကြောင့်သူကနော်ဖာရီရှဲတွေမှာပြန်ပြောလဲလို့ကျွန်တော်တို့ကြည့်တဲ့အခါမှာသူကအရန်ကိုဝမ်းတာတဲ့အနေနဲ့နော်တကယ်ကိုလမ်းမလျှောက်နိုင်တဲ့သူကလမ်းလျှောက်နိုင်တယ်ဆိုတဲ့အရာကိုရန်ဝမ်းတာတဲ့အခါမှာသူကလည်းနော်ယူဒလူတွေစီကိုတွားပြီးတော့မှသူ့ကိုမေးတဲ့သူတွေစီမှာဟာငါ့ကိုကျမ်းမာစေတဲ့သူကယေရှုဆိုတဲ့အမည်ရှိတယ်ဆိုတော့လို့ပြောတဲ့အခါမှာပို့ပြီးတော့မှနော်အဲ့ဒီဖာဒီရှဲတို့ကျမ်းသက်ပုဂ္ဂိုလ်တို့ယေရှုကိုတိုက်ခိုက်လို့ပို့ပြီးတော့မှအပြစ်ပြောစရာဖြစ်လာတယ်အဲ့လိုနဲ့နော်ကျွန်တော်ကျမ်းစာထဲမှာကြည့်တဲ့အခါမှာသူတို့ကလည်းယေရှုကိုပြစ်စပြောပြီးဟာနော်အခန်းငယ်18ထဲမှာ16ထဲမှာကျွန်တော်ဗာပြောလဲဆိုတော့ဥပုံနေ၌ထိုအမှုဆိုတာကကျမ်းမာခြင်းနော်နမိတ်လက္ခဏာပြုခြင်းအမှုခြင်းမတန်ဆွမ်းတဲ့သူကိုတန်ထွန်းစေတဲ့အမှုထိုအမှုကိုဥပုံနေ၌ဥပုံနေကနော်ဖျားရှင်ကိုပြုရမယ်နေဖြတ်တည်တာမကဥပုံနေ၌ပြုတော်မူသောကြောင့်ယူဒလူတို့သည်ယေရှုကိုညှင်းဆဲကြ၏နော်ဖျားသခင်ကိုသူတို့အပြစ်ဆိုတယ်ယေရှုကိုစားပြီးတော့မှအပြစ်ဆိုတယ်အပြစ်ဆိုတဲ့အခါမှာယေရှုကဘာပြောလဲဆိုတော့ငါခမဲတော်ဒီဖျားသခင်ခမဲတော်ကယခုတည်းအောင်လှုပ်တော်ဖြစ်၍ငါတီလဲလှုပ်ဤနော်ဖျားသခင်ကယနေ့တည်းအောင်သူကကျွန်ုပ်အထဲမှာယေရှုအထဲမှာလှုပ်တဲ့အတွက်ကြောင့်ကျွန်ုပ်ကလည်းနော်ဒီအလုပ်ကိုလှုပ်ရခြင်းဖြစ်တယ်ဆိုတဲ့အကြောင်းကိုယေရှုကပြောတဲ့အခါမှာနော်ငါခမဲတော်ဆိုတာကကျွန်မအခုကျွန်မတို့ကိုယ့်ရဲ့အဖေနော်တာသမီဆက်နွယ်မှုမျိုးကိုပြောတာဖြစ်တယ်အဲကြောင့်ယေရှုကဖျားသခင်ကိုငါခမဲတော်လို့ပြောတဲ့အခါမှာယူဒလူတွေရဲ့နားထဲမှာယူဒလူဆိုတာဖျားကိုယေရှုကိုမယုံကြည်တဲ့သူယေရှုကိုတိုက်ခိုက်သူတွေရဲ့နားထဲမှာအရင်ကိုစူးနော်စူးဖြစ်တယ်လို့ခါတီးတယ်အဲ့ဒါကိုသူတို့ကြားတဲ့အခါမှာဒီလူကနော်အခန်းငယ်18ထဲမှာဗာပြောဆိုဥပုံနေကိုဖျက်တည်တာမကဖျားသခင်မိတ်မာထားတဲ့ဥပုံနေမှာဘာမှမလုပ်ရဘာဆိုမှမလုပ်ရဘူးအဲ့ဒါသူတို့တကယ်တော့နော်အစွန်းယူတဲ့သူတွေပေါ့နော်ဥပုံနေကိုဖျက်တည်တာမကဖျားသခင်ကိုမိမိအဘဟုနော်ခေါ်၍မိမိကိုဖျားနှင့်တိုင်ဆိုင်တော်မူသောကြောင့်ယူဒလူတို့သည်ကိုရောကိုတက်ခြင်းကရှာတင်ကြ၏ဘာကြောင့်လဲဆိုတော့အဲ့ခေတ်တုန်းကဂျူးလူမျိုးတွေရဲ့အတုံးလုံးမှာနော်ဖျားသခင်ကိုနော်အဘလို့ပြောတဲ့အခါမှာ son နော်တားလို့ဘုရားသခင်ရဲ့တားယေရှုကနော်ငါရဲ့အဘကိုpersonal လို့ပေါ့နော်ကိုပိုင်ဖခင်အနေနဲ့သူကပြောတဲ့အခါမှာယူဒလူတွေတကယ်တော့ယူဒလူတွေအရေးအတုံးလုံးမှာဆိုရင်အဲ့ဒါကိုမတုံးရဘူး။ဘာကြောင့်လဲဆိုတော့ဘုရားသခင်နဲ့ပတ်သက်တဲ့အရာဆိုရင်ကိုယ့်ရဲ့ကိုပိုင်အရာကဲ့သို့ကျမတို့တုံးလို့မရဘူးဆိုပြီးတော့မှယူဒလူတွေအတုံးလုံးထဲမှာရှိတယ်။နော်ယူဒလူရဲ့အတုံးလုံးထဲမှာဖျားသခင်ရဲ့သားတော်လို့ကိုပြောပြီးဆိုရင်အဲ့ဒါကနော်အဖေကိုမိခိုးတာမဟုတ်ဘဲနဲ့အဖေနဲ့ငါနဲ့ကအတန်းတူပဲဆိုတဲ့အရာကိုဆိုလိုတဲ့ရည်ရွယ်ချက်ဖြစ်တယ်ဆိုတော့ယူဒလူတွေအဲ့ဒါကိုသိတဲ့အခါမှာအယံကိုဒေါသဖြစ်ပြီးတော့မှဟာဒီယေရှုဘာမှမဟုတ်တဲ့လူတယောက်ကသူကသူ့ကိုသူဖျားနဲ့နိုင်ပါလားဖျားနဲ့ဒန်းတူညီတူရှိပါလားဆိုပြီးတော့မှနော်ရှိတယ်ဆိုတဲ့အရာကိုငါတို့ကိုပြောပါလားဆိုပြီးတော့မှသူတို့ရဲ့မုန်းတီးခြင်းကနော်တဟုန်တို့ကြီးလာပြီးတော့မှယေရှုကိုတတ်ဖို့အထိအောင်သူတို့ကကြံစီတော့တာဖြစ်တယ်ဆိုတော့ယေရှုဖခင်ကနော်ငါခမဲတော်ဒီနော်ကျမ်းစာထဲမှာငါခမဲတော်ဒီယခုတိုင်အောင်အလုတ်လုတ်တော်မူငါခမဲတော်လို့ပြောတာကိုသူတို့ကမကြိုက်တာဘာကြောင့်လဲဆိုတော့ငါခမဲတော်လို့ပြောအောင်နော်သူရဲ့စိတ်ထဲမှာငါခမဲတော်လို့ပြောအောင်တင်ကဘသူလဲနော်တင်ကိုတင်ဖျားလို့ထင်နေလားဆိုပြီးတော့မှသူတို့ကယေရှုကိုဖျားဆိုတဲ့အရာကိုသူတို့မယုံကြဘူးယေရှုကိုမေရှိယဆိုတဲ့ယေရှုကမေရှိယဖြစ်တယ်ဆိုတာကိုသူတို့ရဲ့စိတ်ထဲမှာလုံးဝမယုံကြည်ချင်ကြဘူးအဲဒါကြောင့်မလို့ယေရှုဘုရားကငါခမဲတော်လို့ပြောတဲ့အခါမှာတင့်ကိုတင်နော်ဖျားနဲ့တန်းတူရှိတယ်ဆိုတဲ့အရာကိုပြောချင်တာလားဆိုပြီးတော့မှမုန်းတိစိတ်တွေကတိုးပွားပြီးတော့မှယေရှုကိုတက်ချင်ကြတယ်တကယ်တမ်းတော့နော်ယေရှုကသူပြောတဲ့အရာကိုသူကရည်ညွှန်းတာဖြစ်တယ်ဖျားရဲ့သားဆိုတော့ तू ကတကယ်ပဲဖျားရဲ့သားဖြစ်တယ်နော်သုံးပါးတဆူဒီရဲ့ဒုတိယပုဂ္ဂိုလ်ဖြစ်တယ်ဆိုတော့အဲ့အရာကိုသိစေချင်တယ်နော်ဆိုတော့မိခိုချင်းမဟုတ်ပဲနဲ့ယူဒလူတွေအသုံးနဲ့ထဲမှာသားတော်လို့ပြောတဲ့အခါမှာဖျားသခင်ကိုပြောပြီးတော့မှ
ngay camera lu biểu khả mà ta rồi nó ta rồi cả camera của micro chen nó ta cả aphe của micro ra mà hậu bên này aphe này ta cả đan đủ xí để số đấy ya của solo chenဖြစ်တယ်အဲ့ဒါကဘသူရဲ့အတုံးလုံးမှာလဲဆိုတော့ယူဒလူမျိုးဂျူးလူမျိုးတွေအတုံးလုံးမှာဖြစ်တယ်ဆိုတော့သူတို့ကိုသူတို့နော်ငါဤဖျားသခင်ခမဲတော်နော်ဆိုပြီးတော့မှမတုံးဘူးဘာကြောင့်လဲဆိုသူတို့ကိုသူတို့ဖျားနဲ့တန်းတူမရှိဘူးဆိုတော့သူသိဒါပေမဲ့ယေရှုကငါရဲ့ခမဲတော်လို့ပြောတဲ့အခါမှာသူ့ကိုယ်သူဖျားနဲ့တန်းတူရှိတယ်ဆိုတာကိုသူတို့သိတယ်နော်အဲ့လိုရည်ညွှန်းချင်တာကိုသိတဲ့အတွက်ကြောင့်ပို့ပြီးတော့မှမုံတိစိတ်ရှိပြီးတော့မှတက်ချင်ကြတယ်နော်တကယ်နဲ့တော့ယေရှုဖျားကဖျားသခင်နဲ့တန်းတူညီတူဖြစ်ုံတမ်းမကထပ်တူကြတာဖြစ်တယ်သူရဲ့နော်ဖျားဖြစ်ခြင်းဖြစ်တယ်ဆိုတော့သုံးပါးတဆူဒီမှာအခုမှဒီအချိန်မှာကျွန်မပို့ပြီးတော့နားလည်ရအောင်နော်ဖျားခမဲတော်သားတော်တန့်ရှင်တော်ဝိညာဉ်တော်ဆိုပြီးတော့မှဖျားတဆူမှာသုံးပါးရှိပါတယ်ခမဲတော်ကသားတော်မဟုတ်ပါဘူးသားတော်ကတန့်ရှင်တော်ဝိညာဉ်တော်မဟုတ်ပါဘူးတန့်ရှင်တော်ဝိညာဉ်တော်ကလည်းခမဲတော်မဟုတ်ပါဘူးဆိုတော့ကျွန်တော်အဲ့ဒါကိုနားလည်ဖို့ဘာကြောင့်ဆိုတော့သူတို့ရဲ့နော်လုပ်ငန်းတာဝန်တွေကမတူဘူးဒါပေမဲ့တကိုးတော်အဖြစ်သူတို့ကအကုန်လုံးတန်းတူညီတူဖြစ်တယ်နော်ကျမတို့ပါခမဲတော်ပဲကိုးကွယ်မယ်မရပါဘူးတားတော်ပဲကိုးကွယ်မယ်မရပါဘူးတန်ရှင်တော်ဝိညာဉ်တော်ပဲကိုးကွယ်မယ်မရပါဘူးဒီ၃ပါးတဆူတီတုံး၃ပါးနော်တဆူတီတော့ဖျားဖြစ်ပါတယ်နော်ဒီ၃ပါးတဆူတီတော့ဖျားကိုကျမတို့ကိုးကွယ်ဖို့လိုအပ်တယ်ဆိုတော့တားတော်နော်ဒံယေလအခန်းကြီး9အပိုက်ငယ်73ထဲမှာယေရှုရဲ့ဖျားယေရှုရဲ့သားတော်ဖြစ်ခြင်းကိုကျမတို့နော်ဒံယေလကပြောထားတာဖြစ်တယ်ဒံယေလအခန်းကြီး9အပိုက်ငယ်73ထဲမှာဗာပြောထားလဲဆိုတော့ထိုညအခါငါသည်အာယုံပြု၍လူသားနှင့်တူသောသူတယောက်သည်မိုးတိမ်ကိုစီးလျက်အသက်ကြီးသူ၏အထံသို့ရောက်၍ထိုသူကိုအထံတော်ပါသို့တွင်ကြ၏နော်လူအဲ့ဒီဒံယေလကအာယုံပြုတယ်ဆိုတော့ဘုရားသခင်ကသူ့ကိုvision လို့ခေါ်တဲ့ဗျာဒိတ်ကိုပေးတာဖြစ်တယ်လူသားနဲ့တူတဲ့သူတူဘသူကိုဆိုလိုတာလေလူသားနဲ့တူတဲ့သူတူဆိုတာကဒံယေလကဘသူကိုယဉ်ညွန်းတယ်လဲဆိုတော့ယေရှုဘုရားကိုယဉ်ညွန်းတာဖြစ်တယ်ယေရှုဘုရားနော်သူလောကကိုကြွလာတဲ့အခါမှာလူသားကဲ့သို့ဖြစ်မယ်ဆိုတဲ့အရာကိုဒံယေလယေရှုဘုရားမမွေးဖွားခင်နော်နှစ်ပေါင်းများစွာကဘုရားသခင်အဒံယေလကိုဗျာဒိတ်ပေးထားတာဖြစ်တယ်ဆိုတော့ကျမတို့ကိုးကွယ်တဲ့ဘုရားကနော်သူပြောချင်တိုင်းပြောပြီးတော့မှနော်မဖြစ်လာတဲ့အရာမဟုတ်ဘူးသူကဟိုးယေရှုဖျားမမွေးဖွားခင်ကတည်းကယေရှုဖျားကလူသားအဖြစ်နဲ့လာမယ်ဆိုတဲ့အရာကိုဒံယေလကိုယ်တိုင်ကိုလည်းအာယုံပြုတယ်ဆိုတာကနော်ယေရှုဖျားကသူ့ဗျာဒိတ်ပေးတာဖြစ်တယ်ဗျာဒိတ်ဆိုတာကရှေ့မှာလာမယ့်အရာတွေကျမတို့အနာဂတ်မှာ2022မှာဘာဖြစ်မလဲမနက်ဖြန်မှာဘာဖြစ်မလဲဒီနေ့ညမှာဘာဖြစ်မလဲဒီနေ့မနက်မှာဘာဖြစ်မလဲဒီနေ့နေ့ခင်းမှာဘာဖြစ်မလဲကျမတို့မသိနိုင်ဘူးဘယ်နေ့ပဲချိန်မှာကျွန်တော်ဘာဖြစ်မလဲဆိုတော့မသိအဲ့ကြောင့်မလို့ဗျာဒိတ်ပေးတဲ့အခါမှာလူသားနဲ့တူတဲ့တူကမိုးတိမ်ကိုစီးလျက်နော်အဲ့ဒီလူသားနဲ့တူတဲ့တူဆိုတာကယေရှုခရစ်တော်ကိုဆိုလိုတာဖြစ်တယ်ဆိုတော့ဒံယေလကိုယ်တိုင်ကအဲ့ကတည်းကလူသားနော်ယေရှုကိုလူသားအဖြစ်နဲ့ကျမတို့မြင်ရမယ်ဆိုတဲ့အရာကိုသူကဗျာဒိတ်ပေးတယ်အဲ့ဗျာဒိတ်ကဘယ်မှာပြည့်စုံလဲဆိုတော့ကျမတို့ဓမ္မတစ်ထဲမှာယေရှုဖျားလူသားဖြစ်တဲ့အခါမှာတကယ်ကိုပြည့်စုံလာတာဖြစ်တယ်ဆိုတော့ဘုရားသခင်နှုတ်ကပတ်တော်ကပြည့်စုံခြင်းရှိတယ်ပြီးတော့ဘုရားသခင်ကလူသားဖြစ်တယ်နော်လူသားဖြစ်ပြီးတော့မှသူကဘုရားလည်းဖြစ်တယ်ဒုတိယလူဖြစ်တယ်ဆိုတော့နော်အဲ့ဒါကိုဂျူးလူမျိုးတွေဂျူးလူမျိုးတွေဘုရားသခင်မယုံကြည်တဲ့နော်ပုဂ္ဂိုလ်တွေကမယုံကြည်ဘဲနဲ့ဘုရားသခင်နဲ့ကိုယေရှုဘုရားကဘုရားသခင်နဲ့တန်းတူညီတူထားတယ်ဆိုပြီးကိုဘုရားသခင်နဲ့တန်းတူညီတူထားတယ်ဆိုပြီးတော့မှယေရှုဘုရားကိုမုန်းတီးပြီးတော့မှတတ်ဖို့ရန်ထိအောင်သူတို့ကကြံစီကြတယ်ဒါပေမဲ့ကျမ်းစာထဲမှာနော်ကျမတို့သိနိုင်တယ်ဘုရားသခင်ကယေရှုခရစ်တော်ကအထူးသဖြင့်ယေရှုခရစ်တော်ကဘုရားသခင်ရဲ့သားတော်ဖြစ်တယ်ဆိုတဲ့အကြောင်းကိုအဓိကအနေနဲ့၃ချက်အနေနဲ့ကျမတို့ gospel လို့ခေါ်တဲ့နော်ခရစ်ဝင်ကျမ်းတွေထဲမှာကျမတို့တွေ့ရတယ်ဆိုတော့ဘုရားသခင်ရဲ့သားတော်လို့ပြောတဲ့အခါမှာဟုတ်ပါတယ်ဘုရားသခင်ကယေရှုကခမဲတော်နဲ့ဒန်းတူညီသူရှိတယ်လို့တန့်ရှင်တော်ဝိညာဉ်တော်နဲ့လည်းတကိုးတော်အဖြစ်ဒန်းတူညီသူရှိပါတယ်ဒါပေမဲ့သူတို့ရဲ့နော်ပြုလုပ်တဲ့တာဝန်တွေကတာဝန်ပေါ့နော်တာဝန်တော့မဟုတ်ဘူးဒါပေမဲ့သူတို့ပြုလုပ်တဲ့လုပ်ရက်တွေကတယောက်နဲ့တယောက်မတူဘူးယေရှုဘုရားက
ကျမတို့အပြစ်အတွက်လောကကိုဆင်းကြွလာပြီးတော့မှအသေးခံတယ်နော်လူသားကိုစားအသေးခံတယ်လူသားဖြစ်လာတယ်တန်ရှင်တော်ဝိညာဉ်တော်ကကျမတို့နဲ့အတူရှိတယ်ကျမတို့ကိုလမ်းပြတယ်ပို့ဆောင်တယ်နော်မာယွန်တော်လမ်းကနေပြီးတော့မှလမ်းမှန်ကိုပို့တယ်ကောင်းဘုရားသခင်နော်ခမဲတော်ကကျမတို့ကိုချစ်ချင်းမေတ္တာနဲ့ကျမတို့အပြစ်ကိုအမြဲတမ်းခွင့်လွှတ်တယ်နော်ကျမတို့ကိုအမြဲတမ်းကိုယ်ကစောင့်ရှောက်တယ်ဆိုပြီးတော့မှသုံးပါးတဆူတည်တော်ဘုရားဖြစ်တယ်ဆိုတော့အဲ့ဒီအရာထဲမှာယေရှုဘုရားရဲ့နော်သားဖြစ်ခြင်းကျမ်းစာထဲမှာတိတိကျကျပြောထားတယ်အဲ့ဒါကိုကျမတို့ယနေ့အခုလေ့လာမှာဖြစ်ပါတယ်ဆိုတော့ယေရှုဘုရားကဘုရားသခင်ရဲ့သားတော်ဖြစ်တယ်ဒုတိယပုဂ္ဂိုလ်ဖြစ်တယ်ဆိုတဲ့အရာကိုကျမတို့၃ချက်နော်အဓိကကျမ်းပိုက်တိအရန်ကိုတိတာထင်ရှားတဲ့ကျမ်းပိုက်၃ချက်နဲ့ကျမတို့ဒီနေ့လေ့လာသွားမှာဖြစ်တယ်နံပါတ်၁ချက်အနေနဲ့သူ့ရဲ့ baptism လို့ခေါ်တဲ့သူ့ရဲ့နှစ်ချင်းမင်္ဂလာမှာကျမတို့တွေ့ရတယ်အဲ့ဒါကိုဘယ်ထဲမှာတွေ့ရလဲဆိုတော့ရှင်မာကုခန်းကြီး1အပိုင်ငယ်10ကနေပြီးတော့မှ17ထဲမှာရှင်မာကုခရစ်ဝင်ကျမ်းခန်းကြီး1အပိုင်ငယ်10ကနေ17ထဲမှာကျမတို့တွေ့ရတယ်။ဘာပြောထားလဲဆိုတော့အဲ့ဒါကယေရှုဖခင်ရဲ့နေ့ချင်းမင်္ဂလာကိုခံယူတဲ့အခါမှာတကယ်ပဲယေရှုကဖခင်သခင်ရဲ့သားတော်ဒုတိယပုဂ္ဂိုလ်သုံးပါးတဆူတည်သောဖခင်ရဲ့ဒုတိယပုဂ္ဂိုလ်လူဖြစ်တယ်ဆိုတဲ့အရာကိုကျမ်းစာထဲမှာအတိအကျပြောထားတယ်။ရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး1အပိုင်ငယ်10ကနေပြီးတော့မှ17ထဲမှာဘာပြောထားလဲဆိုတော့ယေမပေါ်ထစဉ်တွင်ကောင်းကင်ကွဲ၍ဝိညာဉ်တော်သည်ဂျိုးငတ်ကဲ့သို့ကိုရောအပေါ်၌ဆင်းသက်တော်မူသည်ကိုမြင်၍သင်ကငါနှစ်သက်မျက်နှိုးရာငါဤချစ်သားပေသည်ဟုကောင်းကင်ကအတန်ဖြစ်လေ၏ဆိုပြီးတော့မှကျမ်းစာထဲမှာတွေ့ရတယ်ဆိုတော့ဒီထဲမှာနော်ကျွန်တော်တွေ့ရတဲ့နော်လူပုဂ္ဂိုလ်သုံးပုဂ္ဂိုလ်ကျွန်တော်တွေ့နိုင်တယ်နံပါတ်1ချက်အနေနဲ့တန်ရှင်တော်ဝိညာဉ်တော်ကဘာကဲ့သို့ဆင်းကြွလာလဲဆိုတော့ဂျိုးငတ်ကဲ့သို့ဆင်းကြွလာတာဖြစ်တယ်ပြီးတော့ကိုရောအပေါ်သို့ကိုရောဆိုတာဘသူ့ကိုယဉ်ညွှန်းလဲဆိုတော့ယေရှုကိုပြောတာဖြစ်တယ်ယေရှုအပေါ်မှာဆင်းသက်လာတယ်တန်ရှင်တော်ဝိညာဉ်တော်ကဂျိုးငတ်ကဲ့သို့နော်ယေရှုပေါ်ကိုယေရှုကလောကမှာရှိနေတာဖြစ်တယ်သူကနော်နေချင်းမင်္ဂလာခံပြီးတော့မှပြန်လဲပြီးတော့မှနော်ဂုံးပေါ်ကိုပြန်လဲတက်တဲ့အခါမှာတန်ရှင်တော်ဝိညာဉ်တော်ကဂျိုးငတ်ကဲ့သို့ယေရှုပေါ်ကိုနားလာတယ်ပြီးတော့နော်ကောင်းကင်ကနေပြီးတော့မှအတန်ကြားရတယ်အဲ့ဒီအတန်ကဘာတူလဲဆိုတော့ခမဲတော်ဖြစ်တယ်အဲ့ဒီအတန်ကဘာလဲငါနှစ်သက်မျက်နှိုးရာငါဤချစ်သားပေသည်ဟူသောအတန်ကောင်းကင်ကအတန်ဆိုတော့ဒီသုံးပါးတဆူတည်သောဖခင်ကတကယ်ကိုနော်စစ်မှန်သောအရာဖြစ်တယ်ဆိုတော့ယေရှုဖခင်ကနော်လောကမှာနေပြီးတော့မှသူက recording လုပ်ပြီးတော့မှကောင်းကင်ကနေပြီးတော့မှအတန်ထွက်လာအောင်လုပ်တာမဟုတ်ဘဲနဲ့နော်ဒီကဲကိုသုံးပါးတဆူတဲ့ရောတစ်ချိန်ထဲမှာဖြစ်တာဖြစ်တယ်အကယ်၍သုံးပါးတဆူနော်တပါးတည်းဆိုရင်အဲ့ဒီသုံးခုကတစ်ချိန်ထဲမှာမဖြစ်နိုင်ဘူးနော်စဉ်းစားကြည့်ပါလူတစ်ယောက်ကနော်ကိုဘွားအခုကျမတို့ TV တွေပါကြည့်ငယ်ငယ်တော့ TV တွေပါကြည့်ရဆိုရင်နော်ကိုဘွားတွေရှိတယ်နော်အဲ့ဒီကိုဘွားတွေလို့မဟုတ်ပါဘူးတကယ်ပဲစစ်မှန်တဲ့သုံးပုဂ္ဂိုလ်ဖြစ်ပါတယ်အကယ်ကိုဘွားတာဆိုရင်နော်သူတို့တကယ်သုံးပါမဟုတ်ဘဲနဲ့တပါးတည်းဆိုရင်ယေရှုဖခင်ကနော်ဟိုနေချင်းလက်ခံလို့ရမှာမဟုတ်တယ်လို့တန်ရှင်တော်ဝိညာဉ်တော်ကလည်းယေရှုပေါ်မှာနော်နားလို့ရမှာမဟုတ်တယ်လို့ကောင်းကင်ကနေပြီးတော့မှအတန်လက်ထွက်လာမှာမဟုတ်ဘာကြောင့်လဲဆိုတော့ကျမတယောက်တည်းကအရာ၃ခုကိုတပြိုင်နဲ့မလုံနိုင်ဘူးဆိုလိုတာကနော်ကျမမလုံနိုင်လို့ဘုရားသခင်မလုံနိုင်လို့ဆိုလိုတာမဟုတ်ပါဘူးဘုရားသခင်ကကျမတို့ကိုနားလည်အောင်ပြောပြီးဆိုရင်ဘုရားသခင်ကလူတွေကိုရှုပ်ရှက်ခတ်တဲ့အရာနဲ့ကျမတို့ကိုဥပမာမပေးထားဘူးဆိုတော့သုံးပါးဒီ၃ယောက်ကတခါတည်းဖြစ်ဖို့ရန်အတွက်နော်တခါတည်းဖြစ်ဖို့ရန်အတွက်၃ပါးဖြစ်ရမယ်ဆိုတော့ဘုရားသခင်ကပြုလုပ်တဲ့အရာတိုင်းမှာလူတွေနားလည်အောင်လူတွေသိအောင်နော်အယံကိုလွယ်ကူသောနည်းအယံကိုနားလည်လွယ်သောနည်းနဲ့ကျမတို့ကိုပေါ်ပြတာဖြစ်တယ်ဆိုတော့အဲ့ဒါကိုသိစေခြင်းနဲ့ကောင်းကင်ကနေပြီးတော့မှဂျုံငတ်ကတန်ရှင်တော်ဝိညာဉ်တော်ကိုယဉ်ညွှန်းတာဖြစ်တယ်ကိုရောကယေရှုကိုယဉ်ညွှန်းတာဖြစ်တယ်ကောင်းကင်အတန်ကဘုရားခမဲတော်ရဲ့အတန်ဖြစ်တယ်ဆိုတော့ဒီຢာကိုကြည့်ခြင်းအပြင်နော်ကောင်းကင်ကအတန်ကဘာအတန်လဲဘယ်လိုမျိုးအတန်လဲငါနှစ်သက်မျက်နှိုးရာငါဤချစ်သားလို့ပြောတဲ့အခါမှာဘုရားသခင်ခမဲတော်နဲ့သားတော်ကြားမှာဆက်နွယ်နေတဲ့နော်ဖခင်နော်မိဘဖခင်နဲ့သားနဲ့ဆက်နွယ်နေတဲ့ဆက်နွယ်ခြင်းကိုပြသတာဖြစ်တယ်
ယေရှုဖျားကတကယ်ပဲငါချစ်သက်ငါနှစ်သက်မျက်နှိုးရသားဖြစ်တယ်ဆိုတဲ့အရာကိုလူတိုင်းကိုသူကသိစေခြင်းတယ်ဆိုတော့ယေရှုကနော်တာမန်လူတင်တဲ့ကျွန်ုပ်ကဲ့သို့အပြစ်သားလူမဟုတ်ပါဘူးတကယ်ကိုစစ်မှန်တဲ့ဖျားသခင်သားတော်ဖြစ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်ဒီထဲမှာတွေ့ရတယ်နောက်တစ်ပံနော်အဲ့ဒီအရာနဲ့ကျန်ပါအတူတူတခြားမာသဲထဲမှာဗာပြောထားလဲဆိုတော့မာသဲအခန်းကြီး3အပိုင်ငယ်16ကနေပြီးတော့မှ19ထဲမှာဗာပြောထားလဲဆိုတော့ယေရှုသည်ဗတ္တိဇံကိုခံတော်မူလျင်ရေပေါ်မှာထဆင်တွင်ကောင်းကင်ဖွင့်လှစ်သဖြင့်ဘုရားသခင်ဝိညာဉ်တော်သည်ဂျိုးငတ်ကဲ့သို့ဆင်းသက်၍ကိုရောအပေါ်၌နားတော်မူသည်ကိုမြင်ရ၍ဤသူကငါနှစ်သက်မျက်နှိုးရာငါ၏ချစ်သားပေသည်ဟုကောင်းကင်ကအတန်ဖြစ်လေ၏နော်ယေရှုကဗတ္တိဇံခံပြီးတဲ့အခါမှာအခုနမာကုထဲကလူပဲနော်ကောင်းကင်ကနေပြီးတော့မှတန်ရှင်တော်ဝိညာဉ်တော်ကဂျိုးငတ်ကဲ့သို့ယေရှုပေါ်မှာနားပြီးတော့မှကောင်းကင်ကနေပြီးတော့မှခမဲတော်ကနော်ဘာပြောလဲဆိုတော့ဤသူကငါနှစ်သက်မျက်နှိုးရာငါ၏ချစ်သားဆိုပြီးတော့မှအထူးသဖြင့်သားကိုနော်ကျမတို့တွေ့ရတယ်ချစ်သားလို့ပြောတဲ့အခါမှာဘုရားသခင်ကခမဲတော်ရဲ့သားတော်ဖြစ်တယ်ဆိုတဲ့အကြောင်းကိုကျမတို့သိချပြီးတော့မှသိရတယ်ဒါအပြင်လုကာထဲမှာလဲနော်ရှင်လုကာကလည်း record လုပ်ထားတယ်ရေးထားတယ်သူ့ရဲ့ကြံထဲမှာဘာပြောလဲဆိုတော့ရှင်လုကာခရစ်ယာန်ကျမ်းခန်းကြီး3အပိုင်ငယ်21ကနေ20အခုနကရှင်မာသဲအခန်းကြီး3အပိုင်ငယ်16ကနေ19အခုကရှင်လုကာခန်းကြီး3အပိုင်ငယ်21ကနေ20ထဲမှာဘာပြောထားလဲဆိုတော့လူအပေါင်းတို့သည်ဗတ္တိဇံကိုခံကြသောအခါယေရှုသည်ဗတ္တိဇံကိုခံတော်မူ၍ဆုတောင်းစဉ်တွင်ကောင်းကင်ကဖွင့်လှစ်သဖြင့်တန်ရှင်တော်ဝိညာဉ်တော်သည်ဂျိုးငတ်ကဲ့သို့ကိုထင်ရှားလျက်ဟုတ်ပြီနော်ကိုရောအပေါ်၌ဆင်းသက်တော်မူ၍တင်ကငါနှစ်သက်မျက်နှိုးရာငါ၏ချစ်သားပေသည်ဟုကောင်းကင်ကအတန်ဖြစ်လေ၏ဆိုဒီထဲမှာလဲလုကာထဲမှာလဲကျွန်တော်တွေ့ရတယ်လုကာကလည်းနော်ကျမ်းစာကိုရေးသားထားတာဖြစ်တယ်ဆိုတော့3-4ယောက်အခုโอเคနောက်ဆုံးတစ်ယောက်နော်โอเคလုကာထဲမှာကျွန်တော်ခုနဖတ်တဲ့တန်ရှင်တော်ဝိညာဉ်တော်ကဂျွန်ကက်ကိုယေရှုပေါ်ကိုဆင်းသက်ပြီးတော့မှကောင်းကင်ကနေပြီးတော့မှအတန်ကျွန်တော်ကြားရတယ်ဟုတ်ပြီရှင်ယောဟန်ထဲမှာလည်းရှင်ယောဟန်ကရေးသားထားတယ်ဘယ်လိုရေးသားထားလဲဆိုတော့ရှင်ယောဟန်ခရစ်ယာန်ကျမ်းအခန်းကြီး1အပိုင်ငယ်32ကနေပြီးတော့မှ33ထဲမှာ32ကနေပြီးတော့မှ34ထဲမှာရှင်ယောဟန်ခရစ်ယာန်ကျမ်းအခန်းကြီး1အပိုင်ငယ်32ကနေပြီးမှ34ထဲမှာဗာပြောထားလဲဆိုတော့ထိုမှတပါဝိညာဉ်တော်သည်ကောင်းကင်မှဂျိုးငတ်ကဲ့သို့ဆင်းသက်၍ကောင်းကင်မှဂျိုးငတ်ကဲ့သို့ဆင်းသက်၍ထိုသူ၏အပေါ်၌နားတော်မူသည်ကိုငါမြင်ရ၏နော်ထိုသူရဲ့ပေါ်ဆိုတာယေရှုရဲ့ပေါ်မှာဒီဟာကရှင်ယောဟန်ကရေးသားထားတာဖြစ်တယ်ရှင်ယောဟန်ကနော်ယေရှုကဘလို့ဖြစ်တယ်ရေနဲ့ဗဇံခံပြီးတဲ့အခါမှာနော်ဘာတွေဖြစ်လဲဆိုတာကိုရှင်ယောဟန်ကသူ့ရဲ့မျက်မြင်ရေးသားထားတာဖြစ်တယ်နော်အဲ့တော့ယေရှုကနော်ဗဇံခံပြီးတဲ့အခါမှာကောင်းကင်ကနေပြီးတော့မှဂျိုးငတ်ကယေရှုပေါ်မှာဂျိုးငတ်ကဲ့သို့ဆင်းသက်ပြီးတော့မှထိုသူရဲ့ပေါ်မှာနားတယ်ယေရှုပေါ်မှာနားတယ်နားဒီကိုငါမြင်ရ၏နော်ကိုပိုင်အနေနဲ့သူကရေးထားတာဖြစ်တယ်သူရဲ့တကယ်မျက်စိနဲ့မြင်တွေ့တဲ့အရာကိုရှင်ယောဟန်ကိုယ်တိုင်ကရေးသားတာဖြစ်တယ်နော်ဆိုတော့ကျမတို့ဒီအရာကမဟုတ်ဘူးမမှန်ဘူးဆိုကျမတို့ပြောလို့မရဘူးဘာကြောင့်လဲဆိုတော့ဒါကမျက်မြင်ကိုယ်တိုင်ဖြစ်တယ်ဒါအပြင်အခန်းငယ်33ထဲမှာအစကထိုသူကိုငါမသိရေ၌ဗတ္တိဇံကိုပေးစေခြင်းကငါကိုစေလို့တော်သူကအကျဉ်သူ၏အပေါ်၌ဝိညာဉ်တော်ဆင်းသက်၍နားတော်မူသည်ကိုတင်သည်မြင်လျင်ထိုသူကတန့်ရှင်တော်ဝိညာဉ်တော်၌ဗတ္တိဇံကိုပေးတော်သူပေသည်ဟုမိန့်တော်မူသည်နှင့်အညီငါသည်မြင်၍ဤသူသည်ဖျားသခင်၏သားတော်ဖြစ်တော်မူကြောင်းကိုတတ်သိခံသည်ဟုယောဟန်ဆိုလေ၏နော်ယောဟန်ကိုယ်တိုင်ကယေရှုဖျားကဖျားသခင်ရဲ့သားတော်နော်သားတော်ဖြစ်တယ်ဆိုတဲ့အကြောင်းကိုသူကဘာပြောလဲဆိုတော့တက်သိခံတယ်ဘာကြောင့်တက်သိခံလဲကျမတို့မသိတဲ့အရာတခုကိုကျမတို့တက်သိမခံဘူးနော်အထူးသဖြင့်အမှုတွေရင်ဆိုင်ရတဲ့အခါမှာမျက်မြင်တက်သိဆိုတာအရေးကြီးတယ်မျက်မြင်တက်သိကျမတို့ဘက်မှာရှိပြီဆိုရင်နော်ဒီအမှုကတကယ်ကိုနိုင်တဲ့အမှုဖြစ်တယ်နိုင်တဲ့အမှုဖြစ်တယ်နော်ဆိုတော့မျက်မြင်တက်သိဆိုတာကမဟုတ်မမှန်ပဲနဲ့ဒါပေမဲ့နော်တချို့အမှုတွေလောကအမှုတွေကကြတော့မဟုတ်မမှန်တာတွေများတယ်
ဒါမဲ့ဖျားသခင်နဲ့ပတ်သက်တဲ့မူကမဟုတ်မမှန်လားဆိုတော့ကိုမရှိပါဘူးနော်ယောဟန်ကိုယ်တိုင်ကမျက်စိနဲ့မြင်ပြီးတော့မှနော်ကောင်းကင်ကနေပြီးတော့မှဂျုံငတ်ယေရှုပေါ်မှာစင်းကြွလာတော့သူကိုယ်တိုင်မြင်တယ်နော်သူကိုယ်တိုင်ကြားတယ်သူကိုယ်တိုင်သူ့ရဲ့မျက်စိကိုယ်တိုင်ခံစားရတဲ့သူ့ရဲ့နော်ဖြစ်ချင်းကိုယောဟန်ကသိတယ်အဲ့ဒါကိုသူကရေးသားထားတဲ့အတွက်ကြောင့်ဟောဒီလူကဖျားသခင်ရဲ့သားတော်မှန်ပါလားဆိုတာကိုသူကကျမတို့ကိုလည်းသိစေခြင်းတဲ့အနေနဲ့ကျမ်းစာထဲမှာရေးထားတာဖြစ်တယ်အဲ့တော့မာသဲမာကုလုကာယောဟန်ဒီလေးကျမ်းကိုကျွန်တော်ဖတ်တဲ့အခါမှာသူတို့ရဲ့နော်တူညီတဲ့အရာတွေအများကြီးရှိတယ်ဆိုတော့တူညီတဲ့အရာတွေအများကြီးရှိတယ်လို့ကျွန်တော်ဖတ်တဲ့အခါမှာတကယ်ကိုစစ်မှန်တဲ့အရာဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်တဖန်ပြန်လဲပြီးတော့မှသိနိုင်တယ်အဲ့ဒါကဘုရားသခင်ယေရှုကဘုရားသခင်သားတော်ဖြစ်ကြောင်းကိုသူ့ရဲ့ဗတ္တိဇံခံခြင်းအပြင်နံပါတ်1ချက်အနေနဲ့သိရတယ်နံပါတ်2ချက်အနေနဲ့ကသူ့ရဲ့အသွင်ပြောင်းခြင်းယေရှုအသွင်ပြောင်းနေတဲ့အချိန်မှာတကယ်ပဲဘုရားသခင်နော်ခမဲတော်ကိုယ်တိုင်ကယေရှုကိုစကားပြောတဲ့အခါမှာသူ့ရဲ့သားတော်စစ်မှန်ကြောင်းကိုသူကပြောတယ်အဲ့ဒါကိုကျွန်တော်တို့ဘယ်ထဲမှာတွေ့ရလဲဆိုတော့ရှမသက်ခရစ်ယာန်ခန်းကြီး7အပိုင်ငယ်9ကနေ6ထဲမှာရှမသက်ခရစ်ယာန်အခန်းကြီး7အပိုင်ငယ်9ကနေ6ထဲမှာကျွန်တော်တို့နော်အဲ့ရကိုနားလည်ဖို့ရန်အတွက်အခန်းငယ်1ကနေဖတ်ရအောင်နော်အခြေခံကျမ်းကကြတော့အခန်းငယ်9ကိုကျွန်တော်တို့အခြေခံမှာဖြစ်တယ်ဆိုတော့ယေရှုရဲ့အသွင်ပြောင်းခြင်းကိုကြည့်တဲ့အခါမှာယေရှုကခမဲတော်ရဲ့သားတော်ဖြစ်တယ်ဖျားသခင်ဖခမဲတော်ရဲ့သားတော်ဖြစ်တယ်ဆိုတဲ့အကြောင်းကျွန်တော်သိနိုင်တယ်ရှမသက်ခန်းကြီး7ပိုင်ငယ်1ထဲမှာဖတ်ရအောင်အတူတူကဖတ်ရအောင်နော်6ရက်လွန်သောအခါယေရှုသည်ပေတရုယာကုပ်ညီယောဟန်တို့ကိုခေါ်၍မြင့်လွတ်စွာသောတောင်ပေါ်တွင်စိတ်ကြွယ်ရာအရက်သို့ဆောင်ကြတော်မူ၏သူတို့ရှေ့၌ထူးခြားသောအယောင်အစင်းရောင်နှင့်ပြည့်စုံသည်ဖြစ်၍မျက်နာတော်သည်နေကဲ့သို့ထွန်းလင်းတောက်လျက်အဝတ်တော်သည်အလင်းကဲ့သို့ဖြူလျက်ရှိ၏မောရှေနှင့်အေလိယသည်ထင်ရှား၍ကိုတော်နှင့်အတူစကားပြောလျက်နေကြ၏ထိုအခါပေတရုကသခင်ဤရက်၌နေဖွယ်ကောင်းပါ၏ကိုတော်ဖို့တဲတဆောင်မောရှေဖို့တဆောင်အေလိယဖို့တဆောင်တဲသုံးဆောင်ကိုအလိုတော်ရှိလျင်အကျွန်ုပ်တို့သည်တီဆောက်လုပ်ပါမည်ဟုရှောက်လေ၏ထို့သို့ရှောက်စဉ်တွင်ထွန်းလင်းသောမိုးတိမ်သည်သူတို့ကိုလွှမ်းမိုး၍ဤသူသည်ငါနှစ်သက်မျက်နှိုးရာငါဤချစ်သားပေသည်သူ၏စကားကိုနားထောင်ကြလောဟုမိုးတိမ်ကအတန်ဖြစ်လေ၏မိုးတိမ်ကအတန်ဖြစ်လေ၏ဆိုတာဘုရားသခင်ကကဲဒီအကြောင်းကိုကျွန်တော်ဖတ်တဲ့အခါမှာဘာကိုဆိုလဲဆိုတော့ယေရှုကနော်သူကတောင်ပေါ်တက်ပြီးတော့မှပေတရုယောဟန်နဲ့ယာကုပ်နော်ကိုသူနဲ့အတူခေါ်သွားပြီးတော့မှဘုရားသခင်နဲ့စကားပြောဖို့ရန်အတွက်သူခေါ်သွားတဲ့အခါမှာယေရှုကနော်သူတောင်ပေါ်မှာတက်ပြီးတော့မှရက်နေတဲ့အခါမှာသူ့ရဲ့ဘေးနားမှာမောရှေနဲ့အေလိယဆိုတာကတကယ်ကိုဘုရားသခင်အသုံးပြုတဲ့လူဖြစ်တယ်သူတို့ကနော်အဲ့ဒီချိန်မှာယေရှုဘုရားမွေးဖွားတဲ့ချိန်မှာသူတို့ဘုရားသခင်နဲ့အတူနော်ခေါ်တော်မူခြင်းဆောင်တာကြားလာပြီအထူးသဖြင့်မောရှေဆိုရင်ပို့ဆိုးနော်အေလိယတို့မောရှေတို့ကတကယ်ကိုတမဟောင်းကိကလူတွေသူတို့နော်တေပြီးတာကြားလာပြီဒါမဲ့အခုချိန်မှာယေရှုနဲ့သူရက်နေတယ်ဆိုတာကတကယ်ကိုအသက်ရှင်တဲ့ဘုရားဖြစ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်သိနိုင်တယ်နော်တည်နေတဲ့သူကဘလို့လို့အသက်ရှင်နိုင်မှာလဲဒါပေမဲ့ယေရှုရဲ့ဘေးနားမှာနော်သူတို့ရဲ့အရာအဝါကလည်းဘလို့ဖြစ်လဲဆိုတော့မျက်နာကနော်တကယ်ကိုနေကဲ့သို့တောက်ပါကျွန်တော်နေကိုကျွန်တော်တို့မျက်ချင်းဆိုင်မျက်နှာချင်းဆိုင်ကြည့်လို့မရဘာကြောင့်ဆိုနေကအရင်ကိုတောက်ပပြီးတော့မှနေကိုကြည့်တဲ့အခါမှာကျွန်တော်မျက်စိတွေကနော်ဝါတတဖြစ်ပြီးတော့မှနေကိုခဏလေးဒီလိုမျိုးကြည့်တဲ့အခါမှာနော်တခြားနေရာပြန်ကြည့်တဲ့အခါမှာကျွန်တော်မမြင်ရတော့ဘူးအလောက်တောင်ကိုနော်ထွန်းလင်းတောက်ပပြီးတော့မှသူတို့ရဲ့အဝတ်ကလည်းဖြူနေတာပဲနော်ကျွန်တော်တို့အခုကျွန်မဝတ်နေတဲ့အဝတ်ဆိုရင်နော်ကျွန်တော်အဖြူပေါ့နော်အဲ့ဒီထက်ဖြူစင်တောက်ပလောကမှာတော့အဲ့လိုမျိုးဖြူစင်နဲ့တောက်ပတဲ့အရာကိုကျွန်တော်တို့ဒီယာကဖြူစင်တောက်ပဆုံးလို့ကျွန်တော်တို့ပုံမဖော်နိုင်ဘူးဘုရားသခင်ရဲ့နော်တောက်ပမှုကောင်းကင်ကနေပြီးတော့မောရှေနဲ့အေလိယကယေရှုရဲ့ဘေးနားမှာတစ်ဖက်တစ်ချက်မှာသူတို့ရက်နေတဲ့အရာကိုမြင်တဲ့အခါမှာနော်ပေတရုကဘာပြောလဲဆိုတော့အော်သူကသိတယ်ဒါကမောရှေနဲ့အေလိယပဲဆိုတော့သိတယ်သိပြီးတော့မှပေတရုကကြောက်တယ်တကယ်တော့သူကအရန်ကိုကြောက်နေတာကြောက်ပြီးတော့မှဘာပြောလဲဆိုတော့ဟောဒီမှာနော်ပေတရုအတွက်အေလိရှဲအတွက်
တဲတဆောင်မော့ရှိအတွက်တဲတဆောင်ကိုရောအတွက်တဲတဆောင်လောက်ရအောင်ဒီနေရာကဒီကဲကိုနော်နေချင်းစပွဲကောင်းတဲ့နေရာဖြစ်တယ်ဘာကြောင့်ဆိုဖရာသခင်ရဲ့လူတွေကိုမြင်တဲ့အခါမှာသူ့ရဲ့နော်ကျမတို့တိဖို့အရာတစ်ခုကပါလဲဆိုကျမတို့လူခရစ်တော်ကိုယုံကြည်တော်သူတွေနော်လောကကိုထားခဲ့တဲ့အခါမှာထားခဲ့ဆိုဆုံးသွားတဲ့အခါမှာကျမတို့မှာမျောလင့်မဲ့သွားတာမဟုတ်ပါဘူးမျောလင့်ခြင်းရှိတယ်အဲ့ဒီမျောလင့်ခြင်းကထာဝရဘုရားသခင်နဲ့သူကောင်းကင်နိုင်ငံမှာစံစားရမှာဖြစ်တယ်အဲ့ဒီမျောလင့်ခြင်းကိုကျမတို့ပိုင်ဆိုင်ထားတဲ့တင်တဲ့ကျွန်တော်ကတကယ်ကိုကောင်းကြီးမင်္ဂလာခံစားရတော့သူတွေဖြစ်တယ်ဆိုတော့တဖန်ပြန်သိစေခြင်းတယ်နော်အဲ့ဒါကိုပေတရုကအသိပြီးတော့မှအယံကိုနော်သူကလူသားဖြစ်တဲ့အတွက်ကြောက်တယ်ဒါပေမဲ့နော်သူ့ရဲ့နောင်လာမဲ့အနာဂတ်မှာဖြစ်မဲ့နော်သူလဲမောရှေအေလိယကဲ့သို့ပဲစစ်မှန်သောတန်ရှင်းမြတ်တဲ့ခန္ဓာတွေရရှိလာမယ်ဆိုတဲ့အရာကိုသိတဲ့အခါမှာသူနဲ့အတူထားစေခြင်းတယ်ပေတရုကအားကြောင့်မလို့တဲတဆောင်နော်မောရှေတဲတဆောင်အေလိယတဲတဆောင်ယေရှုတဲတဆောင်ဒီနေရာမှာလောက်ရအောင်ဒီနေရာကတကယ်ပဲနေခြင်းပဲကောင်းတဲ့နေရာပဲဆိုပြီးတော့မှပေတရုကယေရှုကိုပြောတဲ့အခါမှာနော်ကောင်းကင်ကနေပြီးတော့မှအတန်ပြန်ကြရတယ်အဲ့ဒီအတန်ကဘာလို့လဲခမဲတော်ဖြစ်တယ်သားနဲ့ခမဲတော်ကြားမှာဆက်နွယ်မှုကိုကျမ်းစာကအချင်းချင်းကျမတို့ကိုဖော်ပြထားတယ်။ဘာကြောင့်လဲယေရှုကဘုရားသခင်ရဲ့သားတော်စစ်မှန်သောသားတော်ဖြစ်တယ်ဆိုတဲ့အကြောင်းကိုကျမတို့ကိုကျမ်းစာကဖော်ပြထားတာဖြစ်တယ်။နော်ထွန်းလင်းသောမိုးတိမ်ဒီသူတို့ကိုလွှမ်း၍နော်တကယ်တောက်ပါတယ်အဲကြောင့်မို့ဘုရားသခင်မှာမောင်နေဆိုတာမရှိအမောင်ကဒီကဘာလောကဖြစ်တယ်အမောင်ကဘာမှာကျမတို့နေတာဖြစ်တယ်ဘုရားသခင်သားသမီးဖြစ်တဲ့အညီအားလို့ဆိုတော့ကျမတို့ဒီအမောင်မှာအလင်းကိုထွန်းစေဖို့ဖြစ်တယ်ဘယ်လိုမျိုးထွန်းရမလဲကျမတို့နဲ့မတတ်နိုင်ဘူးဧဝံဂေလိအကြောင်းကိုကျမတို့ပြောရမယ်ကျမတို့လည်းအရင်တုန်းကနော်အမောင်မိုက်ထဲမှာနေတဲ့စာတန်သားတွေဖြစ်တယ်ဒါပေမဲ့ဘုရားသခင်ရဲ့ဂျေဇုတော်ကိုခံရပြီးတော့မှယေရှုဘုရားကသင်တဲ့ကျွန်တော်ရဲ့အဖြစ်အတွက်ကြောင့်ကားတိုင်းမှာတေခံတယ်3ရက်မြောက်သောနေ့မှာရှင်ပြန်ထမြောက်ခြင်းအပြင်ကျမတို့ကနော်ဘုရားသခင်သားဆိုပြီးတော့မှအဲ့ဒီယေရှုခရစ်တော်တင်းနဲ့ကျွန်တော်ရဲ့အဖြစ်အတွက်ကြောင့်တေခံတယ်3ရက်မြောက်သောနေ့မှာရှင်ပြန်ထမြောက်တဲ့အရာကိုယုံကြည်တဲ့အခါမှာကျမတို့ကနော်ကျမတို့အဖြစ်တွေအားလုံးငရဲကိုတွားရမယ့်အဖြစ်တွေအားလုံးကိုယေရှုကဆေးကြောပြီးတော့မှပြန်လဲပြီးတော့မှဘုရားသခင်နဲ့မိသားရဖွဲ့လို့ရတာဖြစ်တယ်အမောင်မှာမနေတော့ဘဲနဲ့အလင်းကိုရောက်ရှိသွားတာဖြစ်တယ်ကျွန်တော်နော်ညဘက်မောင်းတယ်ဆိုရင်မှဘာမှလုပ်လို့မရဘူးအဲ့လိုပဲလောကလူသားတွေအမောင်ထဲမှာနေတဲ့အခါမှာသူတို့အပြစ်ရှိနေတယ်ဆိုတာကိုသူတို့မသိဘူးအလင်းပြမဲ့လူမရှိဘူးနော်အမောင်ထဲမှာသူတို့ကြိုက်တယ်လို့နေပျော်ပါနေကြတယ်အလင်းကိုထွန်းတဲ့အခါမှာအိုးငါကအပြစ်သားပဲနော်ငါငရဲကိုကြားမဲ့သူပဲဆိုတာကိုသူတို့သိလာမှာဒါပေမဲ့အမောင်ထဲမှာနေတဲ့အတွက်ကြောင့်မမြင်နိုင်ဘူးဘယ်ဟာအပြစ်လဲဘယ်ဟာအပြစ်မဟုတ်တာလဲဘယ်ဟာကောင်းတဲ့ရလဲဘယ်ဟာမကောင်းတဲ့ရသူတို့မခွဲခြားနိုင်ဘူးဘာကြောင့်ဆိုအမောင်ကသူတို့ကိုနော်ဖုံးကွယ်ထားတဲ့အတွက်ကြောင့်ဖြစ်တယ်ကျွန်တော်မျက်စိမိတ်တဲ့အခါမှာဘာမှမမြင်ရဘူးဘယ်ဟာကောင်းတယ်နော်ဘယ်ဟာဆိုးလဲဆိုတော့ကျွန်တော်မျက်စိမိတ်တဲ့အခါမှာမမြင်ရဘူးအဲ့လိုပဲလောကလူသားတွေကဝိညာဉ်ရမှာနော်မျက်စိကန်တော်သူတွေဖြစ်တယ်တော့တင်းနဲ့ကျွန်တော်ကဒီအရာကိုသိခွင့်ရတာကတကယ်ကိုနော်ကောင်းကြီးမင်္ဂလာခံစားတော်သူတွေဖြစ်တယ်ဆိုတော့တဖန်ပြန်လဲပြီးမှသိစေခြင်းတယ်ဂျေဇုတော်ချီးမွမ်းစေခြင်းတယ်နော်ပေတရုကလည်းအဲ့ဒီအရာတွေကို तू ကျမယုံကြည်တယ်အဲ့ဒီအရာတွေကို तू သိတဲ့အတွက်ကြောင့် तू အရန်ကိုဝမ်းသာတဲ့အနေနဲ့ယေရှုကိုပြောတဲ့အခါမှာကောင်းကင်ကနေပြီးတော့မှဘုရားသခင်ကလည်းခမဲတော်ကလည်းပြောလဲဆိုဤသူတီငါနှစ်သက်မြတ်နိုးရငါဤချစ်သားပေသည်ငါတကယ်ကိုချစ်ရတဲ့သားဖြစ်တယ်အဲ့ဒီလူကိုမင်းတို့ကိုငါပေးတယ်အဲ့ဒါကြောင့်မလို့သူ့ရဲ့စကားကိုနားထောင်မှဆိုပြီးတော့မှကောင်းကင်ကအတန်ကိုပေတရုကကြားရတာဖြစ်တယ်ဆိုတော့ကျမတို့ရဲ့သက်တာမှာလဲဘုရားသခင်ကသူ့ရဲ့တပါးတီတော်သားတော်ကိုတင်းနဲ့ကျွန်တော်အတွက်မနှမျောပဲနဲ့အသက်ကိုပေးပြီးတော့နော်ကားတိုင်းမှာတေခံပြီးတော့မှ3ရက်မြောက်3နေ့မှာရှင်ပြန်ထမြောက်ဖို့ရန်အတွက်ဘုရားသခင်ကအသက်ကိုပေးခဲ့ပြီးပြီကျမတို့ဘာကြောင့်နော်တယောက်နဲ့တယောက်မချစ်နိုင်ရမှာလဲတယောက်နဲ့တယောက်ဘာကြောင့်မခွင့်လွတ်နိုင်ရမှာလဲဘုရားသခင်ကိုယ်တိုင်ကကျမတို့ရဲ့အဖြစ်ကိုခွင့်လွတ်ခဲ့ပြီးပြီအဲ့ဒါတွေကိုပြန်ပြီးတော့မှဆင်ခြင်ပါသူတပားကိုမခွင့်လွတ်နိုင်တဲ့အခါမှာနော်ကျမကိုယ်တိုင်အဆဘယ်သူပဲဖြစ်ဖြစ်ဘယ်ဝါပဲဖြစ်ဖြစ်သူတပားကိုကျမတို့ခွင့်မလွတ်နိုင်တဲ့အခါမှာကိုပြန်စဉ်းစားကြည့်ပါနော်ကျမတို့အပြစ်နေ့စဉ်နဲ့အမျှအပြစ်မလုပ်တဲ့အချိန်မရှိပါဘူးအဲ့ဒီအရာတွေအလုံးဘုရားသခင်ရှိမှဝင်ချတဲ့အခါမှာဘုရားသခင်ကခွင့်မလွတ်ဘူးသွားဆိုပြီးတော့ကျွန်တော်မနေထုတ်ပါဘူးเนาะကျမတို့เนาะကျမတို့ဖျားသခင်ရှိမှာနှိမ်ချစွာနဲ့ကိုယ့်ရဲ့အပြစ်တွေကိုဝင်ချတဲ့အခါမှာဖျားသခင်ကအမြဲတမ်းခွင့်လွတ်တဲ့ဖျားဖြစ်တယ်
အားကြောင့်ယေရှုကနော်ပေတရုကလည်းကျွန်ုပ်တို့နော်ကိုယ့်ရဲ့ညီကိုချင်းကိုယ့်ပေါ်မှာအပြစ်လုပ်တဲ့သူဘယ်နှကြိမ်ခွင့်လို့ရမယ်လို့ပြောတဲ့အခါမှာခုနှစ်80လီလို့ပြောထားတယ်ခုနှစ်80လီဆိုတာခုနှစ်ဆိုတဲ့စကားလုံးကပြည့်စုံခြင်းကိုဆိုတာဖြစ်တယ်ပြည့်စုံစွာခွင့်လို့ရမယ်ဆိုတဲ့အရာကိုယေရှုကရည်ညွှန်းတာဖြစ်တယ်ဘာကြောင့်လဲဆိုတော့ဖယားသခင်ကိုယ်တိုင်ကကျမတို့ကိုပြည့်စုံစွာခွင့်လို့ပြီးပြီကျမတို့အပြစ်ကိုလုံးဝအပြစ်မယူတော့ဘူးအပြစ်ယူနေသေးပြီဆိုရင်ကျမတို့ငရဲကိုသွားရမှာဘာကြောင့်လဲကျမတို့အပြစ်နေ့စဉ်နဲ့အမျှလုပ်နေတယ်ဆိုတော့ဘာကြောင့်သူပြောက်ကျမတို့သူတပားကိုကျမတို့ခွင့်မလွတ်နိုင်ရမှာလဲဘာကြောင့်သူတပားမချစ်နိုင်ရမှာလဲနော်အဲ့လိုမျိုးမချစ်နိုင်တဲ့အချိန်သူတပားကိုမခွင့်လွတ်နိုင်တဲ့အချိန်နေနော်အဲ့ဒီလူကိုမစင်စားနဲ့အဲ့ဒီလူကိုစဉ်းစားတယ်ဆိုရင်ကျမတို့ပို့ပြီးတော့မှဒေါသစိတ်တွေထွက်လာပြီးတော့မှခွင့်မလွတ်နိုင်တဲ့အပြင်နော်မကောင်းတဲ့အရာကိုပါနော်သူအဲ့ဒီကျမတို့မခွင့်လွတ်နိုင်တဲ့သူပါကျမလုံးမိချင်တဲ့အရာတွေရှိတယ်ဆိုတော့ဘာကိုစဉ်းစားရမလဲဆိုဖယားသခင်ကိုစဉ်းစားလိုက်ပါနော်ဖယားသခင်ကိုစဉ်းစားတဲ့အခါမှာအော်ဖယားသခင်ငါ့ကိုအဲ့လောက်ချစ်ပါလားငါရဲ့အဖြစ်ကိုသူအမြဲတမ်းခွင့်လွတ်ပါလားဆိုတဲ့အရာသိလာတဲ့အခါမှာဖယားသခင်ချစ်ချင်းမြတ်တာကျမတို့အထဲမှာနော်တိုးပွားပြီးတော့မှခွင့်လွတ်နိုင်တဲ့စိတ်တွေရှိမှဖြစ်တယ်ကျမတို့အနေနဲ့ကျမတို့အလိုအလျောက်မတက်နိုင်ဘူးဒါပေမဲ့ဖယားသခင်ကတက်နိုင်တယ်ဆိုတော့ဖယားသခင်ကိုမိဖို့ဖယားသခင်ကိုပဲကြည်ဖို့ပေတရုကလည်းနော်ယေရှုကရေပေါ်မှာလမ်းလျှောက်တဲ့အခါမှာပေတရုကလည်းကိုရောစီမှာနော်ကျွန်တော်လည်းလမ်းလျှောက်ခြင်းတယ်လို့ပြောတဲ့အခါမှာယေရှုကလာလို့ခေါ်တဲ့အခါမှာယေရှုကပေတရုကယေရှုကိုကြည့်ပြီးတော့မှလမ်းလျှောက်တဲ့အခါမှာနော်လမ်းလျှောက်နိုင်တယ်ဒါပေမဲ့သူ့ရဲ့နော်ဘယ်ညာကြည့်တဲ့အခါမှာလိုင်းသဘောတွေမြင်တဲ့အခါမှာသူကြောက်ပြီးတော့မှဘယ်ထဲသူကျသွားလို့ဆိုတော့ရေထဲကိုနှစ်ကျသွားတယ်နှစ်ကျပြီးတော့မှကိုရောကယ်ပါလို့နော်ပေတရုကယေရှုကိုလက်ဆန့်တဲ့အခါမှာယေရှုကကောင်းတယ်နော်ငါ့ကိုမကြည့်ပဲနဲ့နင်းအမဟိုဘသူကဘယ်ညာကြည့်ခိုင်းလို့လဲဆိုပြီးတော့မှယေရှုကနော်နင်းအပြစ်နေခံဆိုပြီးတော့မပြောဘူးယေရှုကဘာလုပ်လဲဆိုတော့ချက်ချင်းပဲပေတရုကကိုရောကယ်ပါလို့ပြောတဲ့အခါမှာချက်ချင်းပဲပေတရုကိုအဲ့ဒီနှစ်ချင်းကနေပြီးမှနော်ကဲတင်တယ်ဆိုတော့ဆိုလိုတာကကျမတို့ပြဿနာတွေကျမတို့နော်ကြုံတွေ့နေရတဲ့အရာတွေမုန်းတီးခြင်းတွေခွင့်မလွတ်နိုင်ခြင်းတွေကျမတို့ကြည့်တဲ့အခါမှာသူတပားကိုကျမတို့ကြည့်တဲ့အခါမှာဘယ်တော့မှနော်အောင်မြင်ခြင်းဆိုတာမရှိဘူးအောင်မြင်ခြင်းဆိုတာကခွင့်လွတ်ခြင်းချစ်ခြင်းမရှိဘူးဒါပေမဲ့ဖယားသခင်ယေရှုကိုပဲတိုက်ရိုက်ကြည့်တဲ့အခါမှာယေရှုတပားတဲ့ကျမတို့ရဲ့အတွင်းနော်အစိတ်ထဲနှလုံးသားထဲအရာအလုံးထဲမှာယေရှုကိုပဲကြည့်တဲ့အခါမှာဒီချစ်ချင်းမေတ္တာတွေကိုကျမတို့ပိုင်ဆိုင်နိုင်မှာဖြစ်တယ်ကျမတို့အနေနဲ့မတတ်နိုင်ဘူးပေတရုလည်းသူ့အနေနဲ့သူနော်လိုင်းသဘောတွေကြည့်ပြီးတော့မှကြောက်တဲ့အခါမှာနော်ယေရှုကနေပြီးတော့မှမျက်နှာလွှဲလိုက်တဲ့အခါမှာသူအပြစ်ထဲကိုနှိမ့်မွန်းသွားတယ်အဲ့လိုပဲကျမတို့လည်းနော်ကျမတို့ရဲ့အမြင်ကျမတို့ရဲ့အတွေ့အခေါ်အရာအလုံးကိုယေရှုကနေပြီးတော့မျက်နှာလွှဲလိုက်တဲ့အခါမှာဘာဖြစ်မလဲအောင်မြင်မှုဆိုတာမရှိဘူးနော်အပြစ်ထဲမှာကျမတို့နစ်မောနေမှာဖြစ်တယ်ဆိုတော့အဲ့ဒီအပြစ်ကနေပြီးတော့မှချက်ချင်းဘုရားသခင်စီမှာကျမတို့ကဲတင်ဖို့အော်ဟစ်ရမယ်ကျမမတက်နိုင်ဘူးဆိုတော့နော်ပေတရုကဲ့သို့ကျမတို့ဘုရားသခင်စီမှာပြန်လဲပြီးတော့မှကိုယ့်ရဲ့အပြစ်ကိုဝင်ချတောင်းပန်ဖို့နော်ဆိုတော့ကျမတို့သင်ခန်းစာပြန်လဲသွားရအောင်နော်ယေရှုဘုရားကောင်းကင်ကနေပြီးတော့မှအတန်ကိုကြားရတယ်အတန်ကြားပြီးတော့မှအဲ့ဒီအတန်ကဘာလို့လဲဆိုတော့ဘုရားသခင်ခမဲတော်ဖြစ်တယ်ဆိုတော့နော်ဒီအရာကိုကျွန်တော်ဘယ်ထဲမှာလဲတွေ့ရလဲဆိုတော့လုကာအခန်းကြီးကိုပိုက်ငယ်35ထဲမှာနော်လုကာအဲ့ဒါကတကယ်ကိုမာသက်ခန်းကြီး19ထဲမှာဖြစ်တဲ့အရာကိုလုကာကလည်းနော်သူမျက်မြင်ကိုယ်တိုင်ရေးထားတာဖြစ်တယ်လုကာခန်းကြီးကိုပိုက်ငယ်35ထဲမှာဗာပြောထားလဲဆိုတော့ဤသူကငါဤချစ်သားပေသည်ထိုသူဤစကားကိုနားထောင်ကြလို့မိုးတိမ်ကအတန်ဖြစ်လေကောင်းကင်ကနေပြီးတော့ခမဲတော်ကနော်သူ့ရဲ့ချစ်လာစွာတော်သားတူးတီးတော့တပါးတီးတော့သားတော်ကိုဒီနဲ့ကျွန်တော်တို့ပေးတယ်ဆိုရကိုသိစေချင်တဲ့အတွက်ကြောင့်သူ့ရဲ့သားတော်သူနဲ့ယေရှုနဲ့သူနဲ့ကြမှာဆက်နွယ်မှုကသားနဲ့ဖခင်ဆက်နွယ်မှုဖြစ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့ကိုပြထားတာဖြစ်တယ်နော်အဲ့လိုပဲမာကုခန်းကြီးကိုပိုင်ငယ်9ထဲမှာလဲမာကုခန်းကြီးကိုပိုင်ငယ်9ထဲမှာဗာပြောထားလဲဆိုတော့ထိုအခါမိုးတိမ်သည်သူတို့ကိုလွှမ်းမိုး၍ဤသူသည်ငါ၏ချစ်သားပေသည်သူ၏စကားကိုနားထောင်ကြလို့ဟုမိုးတိမ်ကအတန်ထွက်၏နော်ဘုရားသခင်ကနော်ယေရှုကသူ့ရဲ့ချစ်သားပေသည်ဟုချစ်သား
သူ့ရဲ့သားဖြစ်တယ်ဆိုတဲ့အရာကိုသူကဒီထဲမှာပြောထားတယ်ဆိုတော့နောက်ဆုံးကျမ်းပိုက်เนาะဒီသူယေရှုရဲ့အသွင်ပြောင်းခြင်းเนาะအသွင်ပြောင်းခြင်း transfiguration လို့ခေါ်တဲ့အသွင်ပြောင်းခြင်းကเนาะယေရှုနဲ့ဘုရားသခင်နဲ့သားကြားမှာဆက်နွယ်ခြင်းကိုဆိုလိုတာဖြစ်တယ်ဆိုတော့ပေတရုဩဝါဒစာဒုတိယစာဆောင်အခန်းကြီး1အပိုင်ငယ်7ကနေပြီးတော့7ထဲမှာဗာပြောထားလဲဆိုတော့အဘယ်သို့နည်းဟုမူကားဤသူသည်ငါနှစ်သက်မျက်နှိုးရငါ၏ချစ်သားပေသည်ဟုသောအတန်တော်သည်ထူးမြတ်သောအရာအဝါထဲကထိုသခင်တို့ရောက်သောအခါခမဲတော်ဖျားသခင်အထံမှဘုံအတီဂုံအတီဘုံအာနုဘောကိုခံရတော်မူ၏ယေရှုကနော်အသွင်ပြောင်းတယ်ဆိုတဲ့အခါမှာသူ့ရဲ့ဖျားဖြစ်ခြင်းသူ့ရဲ့ဖျားဂုံကိုသူကရရှိလာတာဖြစ်အဲ့အချိန်မှာမောရှေနဲ့အေလိယာနော်သူ့ရဲ့ဘေးနားမှာရက်နေတဲ့အခါမှာယေရှုရဲ့နော်သူ့ရဲ့ဖျားဖြစ်ခြင်းကိုပေတရုကမျက်စိနဲ့မြင်ရတယ်အဲ့ဒါကြောင့်မလို့နော်တကယ်ကိုပေတရုကယေရှုကဖျားဖြစ်တယ်ဆိုတာကိုသူကိုယ်တိုင်ကသက်သေခံတယ်နော်အသွင်ပြောင်းတယ်ဆိုတာကနော်သူတခြားအသွင်ကိုပြောင်းသွားတာမဟုတ်ဘူးသူ့ရဲ့ဖျားဖြစ်ခြင်းတကယ်တကိုးရှိခြင်းနော်တကယ်ကိုဖျားဖြစ်တဲ့နော်ခန္ဓာကိုရရှိသွားတဲ့ဖြစ်ပြောင်းလဲသွားတဲ့အချိန်ပေါ့နော်အဲ့ဒီအချိန်ကိုဆိုလိုတာဖြစ်တယ်ဆိုတော့အဲ့ဒီအရာကဘုရားသခင်နဲ့ယေရှုနဲ့ခမဲတော်ကြားမှာဆက်နွယ်မှုရှိတယ်နော် sonship လို့ခေါ်တဲ့ခမဲတော်နဲ့သားတော်ဆက်နွယ်မှုကိုကျွန်မသိရတယ်ဆိုတော့အဲ့အရာကိုကြည့်တဲ့အခါမှာဘုရားယေရှုကဘုရားသခင်သားတော်ဖြစ်တယ်ဆိုတာကိုသိရတယ်နံပါတ်3ချက်အနေနဲ့နောက်ဆုံးချက်အနေနဲ့ကျွန်မတို့ဘယ်အချိန်မှာကျွန်မတို့သိရလဲဆိုတော့ယေရှုဖျားเนาะသူကားတိုင်းပေါ်မှာတင်းနဲ့ကျွန်တော်တို့เนาะကားတိုင်းပေါ်မှာအသေးမတက်ခင်မှာသူကเนาะသူ့ရဲ့တရားဟောခြင်းမှာသူကဗာပြောလဲဆိုတော့နောက်ဆုံးချက်အနေနဲ့ရှင်ယောခန်းကြီးစနစ်အပိုင်ငယ်29ကနေပြီးတော့မှ28ထဲမှာရှင်ယောခန်းကြီးစနစ်အပိုင်ငယ်29နဲ့29ကနေပြီးတော့မှ28ထဲမှာဗာပြောထားတယ်ဆိုတော့ငါသည်ယခုစိတ်နှလုံးပူပန်ခြင်းရှိ၏အဘယ်သို့ငါလျှောက်ရမည်နည်းထိုအချိန်မှအကျွန်ုပ်ကိုကယ်တော်မူပါအဘဟုလျှောက်ရမည်လောအကြောင်းရှိ၍သာထိုအချိန်သို့ရောက်လာပြီးအိုးအဘကိုရောဤနာမတော်ကိုချီးမြှောက်တော်မူပါမိန့်တော့ချီးမြှောက်ပါဟုကိုရောဤနာမတော်ကိုမြှောက်တော်မူပါဟုမွတ်တော်မူ၏ထိုအခါကောင်းကင်မှအတန်ကငါချီးမြှောက်ခဲ့ပြီးတဖန်ချီးမြှောက်အောင်မည်ဟုလာ၏နော်ယေရှုကသူကားတိုင်းပေါ်မှာအသေးခံရမယ့်အရာတွေကိုသူသိတဲ့အခါမှာနော်သူလည်းလူသားတွေလိုပဲခံစားတယ်ငါသိရတော့မယ်ငါခံစားရတော့မယ်ဆိုရအောင်သူသိတဲ့အခါမှာဝမ်းနေတဲ့အခါမှာဘုရားသခင်ဆိုမှသူနော်ဆူတောင်းတဲ့အခါမှာဘာပြောလဲဆိုတော့အိုးအဘနော်အိုးအဘကိုရောဤနာမတော်ကိုမြောက်ပါသူခံစားရမယ့်အရာကိုသူသိတော်ညာလည်းပဲဘုရားသခင်ကိုသူချီးမြှောက်နိုင်သေးတယ်ကျမတို့ခံစားနေရတဲ့အခက်ခဲရှိနေတဲ့အချိန်ဆင်းရဲဒုက္ခနဲ့တွေ့ရတဲ့အချိန်ဘုရားသခင်ကိုချီးမွမ်းနိုင်သလားယေရှုကိုကြည့်ပါသူကားတိုင်းပေါ်မှာအသေးတက်ခံရမယ်နော်ဂျာပုတ်တွေနဲ့သူရိုက်ခံရမယ်ညှင်းဆဲခြင်းတွေခံရမယ်အရာကိုသူကြိုတိတဲ့အခါမှာသူလည်းဝမ်းနေတယ်ဒါကလူသားဖြစ်တဲ့အရာကိုပုံဆောင်တာဖြစ်တယ်နော်ကျမတို့ဝမ်းနေတယ်ဟုတ်တယ်မလားလူသားတိုင်းကကျမတို့ဝမ်းနေတယ်ဖြစ်အဲ့ဒါကိုလူသားရဲ့ဖြစ်ခြင်းကိုပုံဆောင်တာဖြစ်တယ်ဆိုတော့ယေရှုကဝမ်းနေတယ်တိုးတော်ညာလည်းပဲဘုရားသခင်ကိုသူချီးမြှောက်တဲ့အခါမှာနော်ကိုရောဤနာမကိုမြောက်ပါယူမွတ်တော်မူ၏အဲ့လိုမျိုးဘုရားသခင်နာမကိုမြောက်တဲ့အခါမှာကောင်းကင်ကနေပြီးတော့ခမဲတော်ရဲ့အတန်ကချီးမြှောက်ခဲ့ပြီးပြီနော်တဖန်ချီးမြှောက်အောင်မည်ဟုလာ၏ဘုရားသခင်ကယေရှုကိုနော်တင်းရဲ့ဘုန်းကိုငါချီးမြှောက်ခဲ့ပြီးပြီတင်ကဘုန်းတော်ကိုထင်ရှားစေမဲ့သူဖြစ်တယ်ဆိုရရကိုခမဲတော်ကသားတော်ကိုပြန်လဲပြီးတော့မှခွန်အားပေးတဲ့အနေနဲ့နော်ယေရှုဖခင်ရဲ့နောက်ဆုံးတရားဟောခြင်းတရားဟောခြင်းကိုကြည့်တဲ့အခါမှာဘုရားသခင်ရဲ့သားတော်နော်ယေရှုဖခင်ကခမဲတော်ဆိုသူ့ရဲ့ဖခမဲတော်စီမှာကျမတို့နော်စကားပြောတဲ့အရာကိုတွေ့ရတယ်ဆိုတော့ဒီမှာအိုးအဘလို့ပြောတဲ့အခါမှာနော်အိုးအဘကိုရောဤနာမကိုမြောက်တော်မူပါပြော၏နော်
အိုးဘာလို့ပြောတဲ့အခါမှာသူ့ရဲ့အသုံးနှုန်းကတာမန်เนาะကျမတို့မသိတဲ့သူတွေလည်းအဘလို့ခေါ်တချို့လူတွေခေါ်ကြတယ်အဲ့လိုမျိုးတာမန်လူတွေကိုခေါ်တာမဟုတ်ပါဘူးသားသမီးနဲ့နော်မိဘကြားမှာဆက်နွယ်မှုရှိတဲ့တကယ့်ကိုလေးနက်တဲ့နော်ဆက်နွယ်မှုကိုကျမတို့ဒီထဲမှာတွေ့ရတာဖြစ်တယ်ဆိုတော့ယေရှုကအိုးအဘလို့ပြောတဲ့အခါမှာသူ့ရဲ့တကယ့်ကိုနော်ဖခင်ခမဲတော်ဘုရားသခင်စီမှာသူကတောင်းဆိုနေတာဖြစ်တယ်ဆိုတော့ဒီအရာကိုကြည့်တဲ့အခါမှာယေရှုနဲ့ခမဲတော်ကြားမှာဆက်နွယ်မှုကသားနော်သားသမီးဆက်နွယ်မှုဖြစ်တယ်လို့တကယ့်ကိုလေးနက်တဲ့ဆက်နွယ်မှုဖြစ်တယ်ယေရှုဘုရားကဘုရားသခင်သားတော်ဖြစ်တယ်ဆိုတဲ့အကြောင်းဒုတိယပုဂ္ဂိုလ်သုံးပါးတစုတော်သူရဲ့ဒုတိယပုဂ္ဂိုလ်ဖြစ်တယ်ဆိုတဲ့အကြောင်းကိုလည်းကျမတို့ဒီနော်ကျမ်းပိုက်တွေအပြင်သိမယ်လို့မျှော်လင့်တယ်ဆိုတော့ယေရှုဘုရားရဲ့သားဖြစ်ခြင်းဘုရားသခင်ရဲ့ sonship လို့ခေါ်တဲ့ဘုရားသခင်ရဲ့နော်သားဖြစ်ခြင်းကိုနံပါတ်1ချက်အနေနဲ့ယေရှုရဲ့ baptism ခံခြင်းအပြင်သိရတယ်နံပါတ်2ချက်အနေနဲ့သူ့ရဲ့အသွင်ပြောင်းခြင်းထဲကျမ်းပိုက်တွေကိုကျွန်မဖတ်ခြင်းအပြင်သိရတယ်ဘုရားယေရှုကဘုရားသခင်သားတော်ဆိုတာကိုသိရတယ်နံပါတ်3ချက်အနေနဲ့ယေရှုကနောက်ဆုံးနော်သူကကားတိုင်းပေါ်မှာအတိမတက်ခင်မှာဘုရားသခင်နဲ့သူစကားပြောတဲ့အခါမှာဘုရားနဲ့နော်ယေရှုခရစ်တော်ကဘုရားသခင်သားတော်ဖြစ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့ဒီ3ချက်ကိုကြည့်ခြင်းအပြင်အဓိကဒီ3ချက်ကိုကြည့်ခြင်းအပြင်ကျွန်တော်သိနိုင်တယ်ဒီ3ချက်တည်းမဟုတ်ပါဘူးကျမ်းစာကိုဖတ်တဲ့အခါမှာကျွန်တော်တို့နော်ဘုရားယေရှုနဲ့ခမဲတော်နဲ့ဘယ်လိုမျိုးဆက်နွယ်နေလဲဆိုတဲ့အရာကိုပို့ပြီးတော့မှသိနိုင်တယ်ဒီအရာကနော်ကျွန်တော်တို့သိမြင်နိုင်အောင်လို့ဒါဒီအချက်တွေကိုယူသုံးတာဖြစ်တယ်ကျမ်းစာကိုပို့ဖတ်တဲ့အခါမှာကျွန်တော်ဒါ၍နော်ယေရှုဘုရားကခမဲတော်နဲ့နော်ညီးတဲ့တဒန်းတဲ့ဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်တို့ပို့ပြီးတော့မှနားလည်နိုင်မှာဖြစ်တယ်ဆိုတော့ဒီအရာကိုကြည့်ပြီးတော့မှနော်ဘုရားယေရှုကတာမန်ပုဂ္ဂိုလ်မဟုတ်ပါဘူးသူကိုယ်တိုင်ကဘုရားသခင်ကိုယ်တိုင်ဖြစ်တယ်လို့ဘုရားသခင်ရဲ့သားတော်ဖြစ်တယ်အခုချိန်မှာနော်ဘုရားသခင်ရဲ့ဘေးမှာထိုင်ပြီးတော့မှကျမတို့အတွက်အမြဲတမ်းဆုတောင်းပေးနေတဲ့သူဖြစ်တယ်ဆိုတော့ကျမတို့ဘုရားသခင်စီမှာအမြဲတမ်းဆုတောင်းဖို့နော်သူကိုယ်တိုင်ကလည်းလောကမှာရှိနေတဲ့အချိန်မှာယေရှုကိုယ်တိုင်ကလည်းဆုတောင်းခြင်းကိုဥပမာပေးခဲ့တယ်ဆိုတော့ကျမတို့ရဲ့အသက်တာမှာလည်းဘာလို့ရမလဲဆိုယေရှုရဲ့နောက်လိုက်တော့သူဖြစ်ဒီအားလျော်စွာယေရှုကဲ့သို့ကျွန်တော်ဆုတောင်းရမယ်အခက်ခဲရှိသည်ဖြစ်စေယေရှုကိုယ်တိုင်က तू အခက်ခဲများကိုဖျက်ကြွားမယ်ဆိုတော့ तू သိတယ်ဒါပေမဲ့ तू ဘာလုပ်လဲဆိုတော့အဲ့ဒီအခက်ခဲကိုရောအလိုတော်တိုင်းဖြစ်ပါစေဆိုပြီးတော့မှခမဲတော်ရဲ့အလိုတော်ကို तू ဝန်ခံတယ်ကျမတို့ရောဘုရားသခင်အလိုတော်ဝန်ခံသလားကိုမေးကြည့်ပါနော်ကျမတို့သက်တာမှာခမဲတော်ရဲ့အလိုတော်ကိုဝန်ခံဖို့လိုအပ်ပါတယ်ဘုရားသခင်ရဲ့အလိုတော်ကကျမတို့တဲ့ဘက်တော်မှဆုပ်ယုပ်တယ်ဆိုတာလုံးဝမရှိပါဘူးကျမတို့လောကအမြင်နဲ့တာနော်ဘုရားသခင်ရဲ့ကောင်းမြတ်ခြင်းကိုမမြင်နိုင်လို့တာဆုပ်ယုပ်တယ်လို့ကျမတို့နော်အပြစ်အနေနဲ့မြင်လို့ကျမတို့ကဆုပ်ယုပ်တယ်လို့ထင်ရတာပါတကယ်တော့ဘုရားသခင်ကကျမတို့အတွက်သူ့ရဲ့သားသမီးတွေအတွက်ဘယ်တော့မှမကောင်းတဲ့အရာကိုမလုပ်ပါဘူးနော်လူသားတွေတော့မှကိုယ့်ရဲ့သားသမီးအတွက်မကောင်းတဲ့အရာကိုမလုပ်ပါဘူးဆိုတော့ယောမအခန်းကြီး8အပိုင်ငယ်28ထဲမှာဘုရားသခင်ကိုချစ်တော်သူဘုရားသခင်အလိုတော်အတိုင်းလိုက်လျှောက်တော်သူရဲ့အသက်တာမှာဘုရားသခင်ကနော်တညီတညွတ်တယ်ဆောင်ရွက်တယ်ဆိုလိုတာကမကောင်းတဲ့အရာတွေကိုနော်မကောင်းတဲ့အရာတစ်ခုမှကျမတို့အသက်တာမှာမဖြစ်လာပါဘူးမကောင်းတဲ့အရာဆိုတာမဖြစ်ပါဘူးနော်မကောင်းတဲ့အထက်ကဘုရားချင်းကောင်းခြင်းကိုကျမတို့ကိုမြင်စေခြင်းတယ်ကျမတို့ကမမြင်နိုင်ဘူးနော်အမြဲတမ်း complain အမြဲတမ်းဒါဖြစ်တယ်ဟိုဟာဖြစ်တယ်ဆိုပြီးတော့ဘုရားသခင်ကိုကျွန်တော်အပြစ်ဆိုခြင်းတယ်အဲ့ဒီအရာတွေကိုမေ့ပြီးတော့မှယနေ့ချိန်ကစပြီးတော့မှကျွန်တော်ဘုရားသခင်ရှင်းမှာအပြစ်တွေကိုဝင်ချပြီးတော့မှကိုရောအလိုတိုင်းဖြစ်ပါစေလို့ကျွန်တော်ဝန်ခံရအောင်နော်အဲ့လိုဆိုဘုရားသခင်ကကျွန်တော်တို့မမြင်နိုင်တဲ့ကောင်းချီးမင်္ဂလာတွေနော်ရရှိမှာဖြစ်တယ်ဆိုတော့ဒီနေ့ဒီလောက်နဲ့တိုက်တွန်းအားပေးခြင်းနဲ့ဂျာနာသူရောက်စီတဲ့ဘုရားသခင်ကောင်းချီးပေးပါစေကျွန်တော်တို့နောက်ဆုံးအဆုံးသက်ဆုတောင်းကြပါစို့ဟိုဖဖျားခရရှင်ဂျေဇုတော်ချင်းမမကြီးကျွန်တော်တို့ကိုဒီနေ့ဒီအချိန်၌ခရရှင်နှုတ်ကပတ်တော်များဖတ်ကြားနားလည်နိုင်ရတော့ခွင့်ကိုပေးတဲ့အတွက်ကြောင့်ဂျေဇုတော်ချင်းမမကြီးကိုဒီကနေ့လေ့လာတော့ယေရှုသည်ဘုရားသခင်သားတော်ဖြစ်သည်ဆိုတဲ့အကြောင်းကိုတဖန်ပြန်လဲသိမြင်စေတဲ့အတွက်ကြောင့်ဂျေဇုတော်ချင်းမမကျွန်တော်တို့အသက်တာ၌လည်းယေရှုကဲ့သို့လိုက်လျှောက်သက်ရှင်လျက်ယေရှုသည်တကယ်ပဲစစ်မှန်သောဘုရားသခင်သားတော်ဖြစ်တယ်ဆိုတဲ့အကြောင်းယုံကြည်လျက်မာယုသောတွင်တင်ခြင်းများထဲမှာလည်းခရစ်ရှင်ကဲနှုတ်တော်မူပါခရစ်ရှင်နှုတ်ကပတ်တော်အတန်ကိုလေ့လာလျက်ဖတ်ကြားလျက်တာ၍သိမြင်နိုင်ဖို့ရန်အတွက်လည်းဂျာနာသူရောက်စေတဲ့အသက်တာ၌တည်ဆောက်ခြင်းဖြစ်စေတော်မူလျက်ခရစ်ရှင်ကိုတာ၍သိမြင်စေတော်မူပါ
လာမဲ့ပတ်များမှလည်းဤကဲ့သို့ခရစ်ယာန်ကပတ်တော်များပြန်လဲဖတ်ကြားရတော့ခွင့်ကိုပေးမဲ့အတွက်ကြောင့်လဲဆုတောင်းလိုပါ၏ကျမ်းနာတော်သူရောက်စီနဲ့တတမှလည်းခရစ်ယာန်ရဲ့ကောင်းကြီးမင်္ဂလာများအဖျားဖျားသွန်းလောင်းတော်မူလျက်ခရစ်ယာန်ကပတ်တော်များနားလည်နိုင်ရသောဉာဏ်ပညာများကိုလည်းတဖန်ပေးသနာတော်မူပါဤအချိန်တိုင်းလုံးစုံတို့အထဲ၌ခရစ်ယာန်ကျွန်တော်တို့အတူပါရှိတဲ့ကြောင့်ခြေတော်ကိုချီးမွမ်းပါ၏ကျွန်တော်တို့အပြည့်အားလုံးခရစ်ယာန်ခွင့်လို့ပေးတော်မူလျက်ယေရှုတွေ့တော်ပြင်စေချောပေးတော်မူပါဤအလုံးစုံတို့ကိုဆုတောင်းတဲ့အခါမှာတပါးတည်းသောသားတော်သခင်ယေရှုမည်နာမဖြင့်အလုံးရည်တည်စွာဖြင့်ဆုတောင်းစက္ကန့်အနံ့ကြပါ၏အာမင်